အားလုံးပဲမင်္ဂလာပါရှင်ဘာမီကူစတိုရီနေပြီးတော့ကျူဆိုပါရယ်ဒီနေ့မလို့ channel ကနေတက်ဆက်ပြီးမယ်ဇလန်လေးကတော့စာရေးသူ3စကားရေးတာထားတဲ့သေရွာပြန်ရန်ညိုးနဲ့လေကိုငင်းတိကျူဆွေဇလန်လေးကိုတက်ဆက်ပြီးမှာဖြစ်ပါတယ်ဒီနေ့ရန်ကုန်မြို့ကထုတ်ဝေတဲ့သတင်းစာ channel နဲ့စာဆောင်တွေမှာလူအများစိတ်ဝင်စားတဲ့သတင်းတွေမှာနေ့စဉ်ရဆက်ပါလာတယ်ထိုချင်ရထုတ်ဝေနေကြတဲ့သတင်းစာ channel စာဆောင်အများအပြားရှိလေတယ်ဒီနေ့မှာမိုးကြိုးသတင်းစာနဲ့မြမအလင်သတင်းစာတို့မှာစိတ်ဝင်စားပွဲသတင်းတစ်ပုဒ်ပါလာတယ်။နိုင်ငံသားမှစိတ်ပညာပါရကုပွဲရဆရာဝန်ဦးကျော်တာအားလူတက်မှုဖြင့်ဖမ်းဆီးအရေးယူလိုက်ပြီဆိုတဲ့သတင်းပဲဖြစ်လေတယ်။အမှုဖြစ်ပွားပုံမှာထိုနေ့ညနေပိုင်းမှာမင်္ဂလာတော်ကတဲစကန်ကိုမရင်မေးဆွေမင်းကလေးရောက်လာပြီးတော့မိုးရိုပြီးတိုင်ကျဖွင့်လာကြအောင်စူးစမ်းရတယ်ထောက်ကျရမှာနေထိုင်တဲ့ဆရာဝန်ဦးကျော်တာရဲ့အိမ်ရောက်သွားတဲ့အခါမှာမရင်မေးတိုင်ကျဖွင့်လာတဲ့အတိုင်းသူမရဲ့ယောက်ျားမောက်ထွန်းခါမှာဆရာဝန်ဦးကျော်တာလက်ချက်နဲ့အသက်သေဆုံးနေအောင်တွေ့ရှိထားကြဥပဒေအရဆရာဝန်ဦးကျော်တာကိုဖမ်းဆီးအယူလိုက်ပြီဖြစ်ပါကြောင်းရှင်းသားဖော်ပြထားတယ်ထိုသတင်းတို့ပါလိုက်အခါမှာသတင်းစာဖတ်သူတို့မှလွန်ခဲ့တဲ့နှစ်ကသတင်းစာတွေမှာကျေတော့ရေးသားဖော်ပြခဲ့ကြတဲ့ဆရာဝန်ဦးကျော်တာနဲ့ပတ်သက်တဲ့သတင်းတစ်ပုဒ်ကိုပြန်လည်အမှတ်ရကြလေ။ထိုချန်ရထိုသတင်းကိုသတင်းစာတွေကအကျေတော့ရေးသားဖော်ပြခဲ့ကြတယ်။မြန်မာပြည်သူတွေအတွက်သတင်းတောက်ခုဖော်ပြခြင်းမြန်မာနိုင်ငံမှာအင်္ဂလန်၊ဂျာမနီ၊အမေရိကန်စတဲ့အနောက်နိုင်ငံတွေကိုစေပညာတွေတွားရောက်လေ့လာနေတဲ့ဆရာဝန်ဦးကျော်တာမှာစေပညာအရရတ်တို့မှာပါရဂူဖွဲ့ရတဲ့အထိသင်ကြားတက်မြောက်ခဲ့ပြီးအခုအခါမြန်မာနိုင်ငံကိုပြန်လည်ရောက်ရှိလာပြီဖြစ်ပေတယ်။မကိုလန်းမှာစေတက်ကြီးဖွင့်လက်တီထောင်ပြီးတော့ပြည်သူအများကြီးရဲ့ရောဂါဝေဒနာတွေကိုစစ်ဆေးကြမှတ်ပြီးကုသပေးတော်မှာဖြစ်ကြ။တည်င်းကောင်ပါလိုက်ရပြီတည်။ဆရာဝန်ဦးကျော်တာနိုင်ငံခြားပြန်ရောက်လာစရလဲတည်င်းစာချနဲ့စာဆောင်တွေကသူ့ထံကအလို့အယက်ရေးသားပြီးတော့အကျေတဝင့်ဖော်ပြခဲ့ကြတယ်။ဆရာဝန်ဦးကျော်တာမှာရန်ကုန်မြို့ပြန်ရောက်လာပြီးတဲ့နောက်မှာသူနဲ့ခင်မင်းနဲ့မိတ်ဆွေလည်းဖြစ်စေးကြောင်တက်ဖက်လေဖြစ်တဲ့ဥရွှေမောင်နဲ့လက်တွေ့ပြီးတော့မကိုလန်းမှာစေးတက်ကြီးဖွင့်လှစ်ပြီးတော့စေးကူတာကျင်တွေလုတ်ကင်ခဲ့လေတယ်။ဥကြောတာမှာတမီတယောက်ရှိပြီးတော့အသက်20ရှိလေတယ်။နမေကမေနှင်းကျော်ဖြစ်ပြီးဖခင်တီထောင်လာတဲ့စေးတက်ကြီးမှာတောင်ဝင်ယူလုတ်ကင်လေးရရှိတယ်။ထို့အတူဥရွှေမောင်မှာလည်းအသက်20ကျော်ရွယ်ရှိမောင်သူရဆိုတဲ့တားတယောက်ရှိပြီးတော့စေးတိုင်းမှာအတူဝင်ရောက်လုတ်ကင်လေတယ်။မောင်သူရနဲ့မေနှင်းကျော်တို့မှာမိဘကျင်တွေကလည်းရှင်နေလူငယ်ချင်းကလည်းခင်မင်မှုရှိလေရယ်ဆရာဝန်ဦးကျော်တာမှာနိုင်ငံခြားပြန်ရောက်လာပြီခရေကမကိုရမ်းမှာစေးတိုက်ကြီးဖွင့်လက်ထားပြီမဲ့သူကိုရမ်းကစေးတိုက်မှာနေလေးမရှိလက်ထောက်ဆရာဝန်ဖြစ်တဲ့ဥရွှေမောင်မဲ့တပိတပန်းတွေနဲ့ကြမ်းမတ်လောက်ကိုင်းလေရယ်ဦးကျော်တာကတော့နိုင်ငံခြားပြန်ရောက်လာခရေကမင်္ဂလာတော်အလွန်ထောက်ကျက်ရွာဘက်မှာအေကအတော်ကျဲရဲ့ခြံကျဲရွေဝဲယူပြီးတော့ကြီးမားတဲ့အိမ်ကြီးတစ်ဆောင်ကိုစေးတိုက်ကြဆောက်လုပ်ပြီးတော့ဥဒေသနာလုပ်ငန်းတွေကိုပဲအပတ်တကုတ်စူးစမ်းလုပ်ကင်လေးတယ်အဲ့လိုလုပ်ကင်နေပေမဲ့ကိုပေါ်လောင်ပတ်မထားပဲလူယုံတော်တယောက်ပဲအဖို့အဖြစ်ထားလေးတယ်အသက်60အရွယ်ဝန်းကျင်ရှိရဲ့ရခိုင်လူမျိုးဦးစန္ဒာဖြစ်လေးတယ်ဦးစန္ဒာမှာငွေရစဉ်အခါစိုးတက်မှုတွေကြောင့်ထောင်ထဲအကျင့်ကျေဝင်ပူပြီးရုံးနဲ့ပုံပတ်တဲ့မှာလည်းများစွာစိုးသူဖြစ်လေးတယ်အသားမမဲခအနေနဲ့ကိုင်းနေပြီးတော့မျက်နှာပုတ်ကလည်းခက်ထန်ကြမ်းတမ်းတယ်အမြဲတမ်းအနက်ရောင်အင်ကြီးပပိုင်းနဲ့ဘောင်းမိပွားကိုဝစ်ဆင်လာပြီးတော့ဥကောင်းပေါ်မှာလည်းအုတ်ထုတ်ကြီးကိုအမြဲစောင်းထားတယ်။ဥကျော်တာမှာနိုင်ငံခြားပြန်ရောက်ကကလေးကဥစံတာကိုခုံယူပြီးတော့တပိအဖြစ်ကျူးမွေးဆောက်ရှောက်ထားလေတယ်။ဥစံတာကလူယုံတော်ဖြစ်တယ်လို့ချမ်းဆောင်လည်းဖြစ်လေတယ်။ဒါပြင်ဥကျော်တာအတွက်အစားအသောက်တွေကိုလည်းစီမံပြုလုပ်ပေးရတယ်။ဥကျော်တာဝယ်ယူထားတဲ့ချမ်းကျဲကြီးမှာပြည်လန်းအဝင်နေရမြောက်ဖက်ကချိုးဝင်သွားတဲ့လမ်းတဲ့လေးရဲ့အတွင်ပိုင်းမှာရှိလေရဲ့ထိုနေရာဘက်မှာလူနေအင်ဂျင်မရှိတော့ပဲသီးနှံစိုက်ပြိုတဲ့ခြံချိုးပဲရှိလေရဲ့ဥကျော်တာရဲ့အိမ်ပုံတံတန်းမှာနှစ်ဆောင်ပြန်အိမ်ပုံတံတန်းမျိုးဖြစ်ပြီးတော့အောက်ဖက်မှာအိမ်အောင်သောပြိပေါ်ကထားပြီးတော့အပေါ်ထက်မှာတော့သူတေသနာအခန်းတွေထားလေရဲ့အပေါ်ထက်အခန်းကိုတော့ဥစံတာနဲ့လက်ထောက်ဆောင်ဝင်ဥရွှေမောင်တို့ကလွှဲပြီးတော့ဘသူမှတက်ခွင့်မရဥကျော်တာသူ့ရဲ့ခြံချဲယူမော်ရမြိုင်ချမ်းလို့အမည်ပေးထားလေတယ်။တဦးရဲ့ရှိတဲ့တမီးဖြစ်သူတော်မှမော်ရမြိုင်ချမ်းရဲ့ကိုပေးတော့အခါမှမခေါ်။ဦးကျော်သားမြမပြူပြန်ရောက်တော့တမီးဖြစ်သူကိုပေါ်လာဆောင်ပို့ပြီးတော့တက္ကသိုလ်ဆက်တက်ခိုင်းတယ်။နောက်ပိုင်းဦးရွှေမောင်ရဲ့သားမောင်သူရနဲ့ခင်မင်ရင်းနေပြီးတော့အဖော်ရလေတယ်။ဒီနေ့မောင်သူရနဲ့တိုင်ပင်ပြောဆိုလေတယ်။
孤独啊，怎么了？偷着阿毛人面前来不比巴来？怕到龙马来没呢？谁呀？都没靠边的端，找大片来没？怎么嘛？谁先睡吧嘞？孤独啊，打来不比巴？忙多啊，来没龙山来没？没你找的不大，来不比不西门里耶？没多高哦，毛多啊，过来毛拉给里耶？前一年嘛，你莫要在看嘛，搞好一茬个味哦，搞不完生命，你要打七斤小辣椒嘞。去年在外马嘞，从那背包里啊，吐出啥西亚渣，硬是要了，兄弟们呀，不是老么嘞，明年，前年问几家么嘞，老板报告你问没？明年在嘛，没人要钱哟，他看嘛搞要普通么，都用你亚肉么米耶，你要打从那老板家搞过油味，才老板家小辣椒嘞。趁着我报告太有问题了，特别有高贵表位，应该是要请个话家的。应该那要在看嘛，特别我的你啊，前头少几年什么，问报告个，我没有太留意了，可多多问来了，免来呀的。哎呀，偏偏阿姑也说，特别有五三大呗，五三大把我就生么差的了，该开几遍呐？应该有立刻来问到的，等下我就改变本来呗。五三大呢，都五兆大嘛变出来，五兆大的天嘛，等那得来改哪里嘞？他叫忙突然的明年走了嘛，这边那关系从不被忙问你呀。五三大五兆大哦，刚来表人又脱表皮哦，这酷酷表表你嘞。你要打一百万也证明哦，千万要冷静点查，忙突然你要来考么跑一笔，啊，等下罗嘛，一年有变问多少笔，红包这个嘛又变背来的，图卡嘛。忙多了，那明年走路嘛，可别个呀！趁我那边特别热，赶紧闹钟变来个呀！明年早些点嘛了，怕跟着多呢，没人来吃呢，不得在路上吃着，提前来嘞。闹这边再看嘛，忙过来时间哦，都拿掉药来，路也掉皮皮哦，这个龙天涯里不安呢。他边谁家来给我炒炒片的皮哦，怕嘛得里面来。那头先我有些嘛过来，叫他塞古大皮哦嘛，他这边也来。走吧呗，这弄没得办呢，没得咋办呢路，太得难熬你嘞。都还不如撇他嘞，这弄来没地方是啥耶？看来那条路没撇不完哦，等你啊老大爷那边那边嘛，古路去要炒炒，我喊你了吧呗。都啊，看人家那把招嘞，都招吧嘞，招你哎嘛烂那边哦，老老大吧。不嘛你嘞，毛病嘛吧？都三大几哦，这差出来都要干么都要，不露皮的说，看人家低头表表嘛哦路，乌水毛啊没啊差，露娜先哈都没得苗表表嘞。露娜也尼玛毛露看皮皮哦，得东西没实体嘞，不过那不干员工来要露露露啊差，屋里也尼玛真可怜嘞，做下加班露内都皮嘞，真的要露个皮来嘞，我打死也是个表嘞。真的路亚罗没屋里啊，偷着不敢轻易嘛。把路路亚买来嘞，路路在罗趁少路呢，但是路还没路标嘞，拉萨这老地下比没嘞。地下虽然没泥巴啦，雄狮地下为拉萨的老嘛不免泥巴啦，趁少掉过地老拉萨人比没耍，好难嘛么啦路开耶。好吧嘞，屋里耶，哎趁你嘛路路耶，路开那路比没耍耶，那他拉萨人都比买。ที่รู้ซ้อเลยก้าวหน้าบอกว่าแต่ท่านนี่บ่าวไม่รู้สิแม่นี่อาเป็นนี่อามาเลยท้าวเจริญสว่านี่เว้นตัวเองไม่เวลาอุลุพยอเลยมันน่าจะเป็นตัวเราไหมที่แกรู้หัวมานี่ไทยสิบยี่เนาะที่อุปยมลาเราเนาะลาซาทุกตัวมาไปอุลิรู้สิวปุบไปไล่ตัวไหมลุพยอไปนอกจากนี้มาเมาลุขึ้นเดียวเวซาเทตานลุยกูลุยบีอ่ะทั่วตัวเลยอ่ะเลยไอ้ลุทั่วตัวไปจะเป็นเราจ้าเราไอ้เบี้ยยาวลาบีอ่ะกูลุตุยเบี้ยตัวเราแบบเสียยี่ลูน่าลาปุ๊บไปเลยลูยาเปลี่ยนเลยแต่เธอตัวเป็นยังมาพายพี่ลายสาวพามาเปลี่ยนมาเปลี่ยนไหนล่ะพามีลูมาอุ้มยาหรอเปล่าตัวไอ้เธอมาหรองวยตียาป่าลายทิ้งวยเนี่ยไปตัวสิกุปียามาไปอุ้ยมาเลยลูน่าเชียวสิมาปุ๊บส่วนของกูตาไปมาพี่จ้าเนี่ยตีพี่อ่ะมาลูเขียวสิกุปีเลยทุนเอาสุดว่าอ๋อเห็นเนี่ยมาลูเขียวสิตลองทุบไปลายเลยอ่ะชัดเจนไอ้เจ้าตัวนี้เลยนอกจากมาเสียงวิวจอดายาวลาบีอ่ลูน่าอยู่ไล่เล่นสิสิบีเลยทุกเจ้ามาลูกเขียไอ้เจ้านี่เลยตัวเฉยนี่ไม่รู้สิเลยนั่นลองตัวเปียตัวให้ผมเสียย
都哦，露娜先生变靠端来米路飘来吧。头那乌雪妈妈，露娜先生靠边啊，马路边变靠端不飘来家，变靠端里了嘞。马路边嘛，一边要代替一边你有没？老爹那也在替么他来了嘛？多几个看嘛，哎呀的妈，对送你找对来呀嘞。哎呦呢，老太特别在看嘛，土钱土的，特点啥长的呢？啥少的嘛？欧巴庄稼巴来。趁我当时一年，趁少单位老干难度，六月的要六十元，啊，到月下边，那上岸的都上岸转皮皮哦，再嘛单算下面，啊，老新皮吧，你在阿龙找有嘞，那啥刚刚毕业，老干六度面，蘑菇来五角大四来个，六个人小摊来买嘞，是不？庄稼啥皮嘞？老太冬天在看嘛了，四代古六月的要呢，没有得米的要要来，都话新鲜的把朋友要。多啊！哪家都是皮包伢嘞。乌水妈妈呗，用个那烤鱼哦，美美滋呀嘞。啊，老辣椒大啦，不要辣个呀嘞。带几把干油啊，对油啊吧。老林伢子，啥也不会，随便买水，看哪门的伢老难买。这老阿水妈妈，都阿拢没看伢吧？这老鸟干伢啷么咋地吧？都把干的我们都落苦皮呢，怕老伢们没地呀呢？啊，老辣椒大吧。毛云表嘞，大路奶奶说了，路边奶妈嘞，拉萨嘞，没那事也罢。大家要脱了棉尿裤，毛人面前我不比来哩嘞，都尿要多爱看嘛。路有那有山大呗，你也听见擦皮皮哦，趁路都路干死嘞。那阿奶奶在看嘛，脱了棉尿裤嘛，表情么啦，表多嘞。老太在拉在看嘛，边马边玩，里面尿要拉皮哦，阿路拉小便嘞，小家皮都阿毛冲卡皮皮哦。没嘛能买，没人买皮哩。都是你要买嘞，没人买钱也要得看嘛。趁早一路呢，得是一路丢路干呀嘞。一路外面的垃圾也看嘛，是因为污糟的，忙脱靠里面尿个靠表哩。别弄里面一路路呀啦，先别也啦。好个，先别话是呀伊。其他保卫外面也没算哟，没路钱啦。就要先别尿路嘛，工艺不用没。就那话，多多当大人是咯，随便伢呢不得病哦，爸妈没地方是阿爷。没弄你呢，随便伢都是阿没路吧哦。我开呢单没路用，一路路不用呢，我东也皮没。皮？给没弄人家单没有喏，他不对拉表。忙冲高人家嘛，没有你太阳你也要得看嘛，靠近山庙单面家嘞。没人没，没爸妈身上没呢哦。是爱看那老公阿老没？我一到阿爷边，阿如爷边没有，哎哎是真查没哩？那我这样嘛咯，忙冲考，是因为有做单的对手没有？是爱看那大老板吧没撇招，各地比来哩嘞？给阿姑没弄了面尿死了，老婆上班没奶了，有啥大事先别来没？第一步表内边要录表来查，那面尿嘛，不要按二大表，没人面第一步表水你查哩嘞？等你要乌脚大，忙冲考考表哩。没有开门路噶，得查了木包。我如要随便伢生的木嘛，故意不要没。得过了个地皮也没喏，没把路也没熟啦，没眉毛路嘛地不平呢。把路来熟了，眉毛也长不起，长下不了，所以得查了。都让俺路过偏嘛所以伢嘞，只要路嘛地不平哩呢，查啦。好个，没来爸妈没所以呢喏，爸俺爹没没修，爹那也老舍得皮伢呢。没弄了面，我东也白嘛。给，起码我东也已经有他了表位。是爱乌脚大，俺这里也亚人东也够臭皮哦，忙冲考比你嘞。咱们他人的要这看嘛，你要是弄，不但嘛是的，三得开始要多加压力的。忙冲考又没人没吧，辛苦你皮哦，阿得修妈妈的心里在的，都到阿姑看嘛了，您白路没撇多皮。忙多干的没人没路嘛，乌山大摊开大嘞，阿看把我恐妈妈摊耶，现在退退偏离家嘞。阿里车嘛，阿他个阿宝得来，车等路家路，甚至来得看嘛，路东要古对来呀嘞。阿宝得古得来，路东要是咯，乌讲话车票阿提些嘞，阿为没有为他不要，人龙宝被破烂了家，不都嘛没得奈，都路哪有得看嘛？忙多靠阿看那为木多，车也来喊嘞，表里嘞。你呀，一看别人上来了，没人没有表来的。头那我没有从来路东要卡，忙通靠靠大位，一看那个被他来哩的，头看没人没嘛，所以都讲的，手表没拿着的。
About at the teller, they say near. Luyonoi Usanakura, Altama, Saujan Nebo Yare. Delouted they say Nebo Toto, through Kotunga, to Kumia Lumiala. Elo Dwitobio, about Elo Dwina, Lightilia, a canyama, Sharupinune, senior guard haraja, a palmishi be. Dodo, a palmishi diata, come on yet eyes, then you go pupio. About Pilau, the Pibi Totelalia, now so Santa Zilala, a balkali. ဖြစ်သွားတယ်ထိုးပေါက်ကလေးကနေချောင်းကြည့်လိုက်တယ်အခန်းအလဲအကတင်ပေါ်မှာကိုတွန်းကပက်လက်လေးရှိသေးတယ်ကတင်ပေါ်မှာအိပ်ပြုံနေတယ်လို့ရှိပေမဲ့အသက်မရှူတော့ဘူးဖះဖះငါထင်းတဲ့အတိုင်းကိုတွန်းကဟိုတက်ပြစ်လိုက်တာလားတကယ်လို့အိမ်နေရာပဲဖြစ်ဖြစ်သတိမေ့နေရာပဲဖြစ်ဖြစ်အသက်တော်ရှူရမှာပေါ့အခုတော့စိတ်မကျေနပ်လို့နောက်တစ်စိတ်ထပ်ကြည့်လိုက်တော့မြင်ကွင်းရမှာမှာမောင်တို့ကမှ ကတိမမပက်လက်ကလေးရှိနေပြီးတော့အသက်မရှူဘဲငြိမ်နေတယ်။မင်းရင်မေချောင်းကြည့်နေစင်မှာဝင်းနဲ့ချောင်းသားလူတယောက်ကမောင်တုံးကရင်ပတ်ပေါ်နှစ်ချက်နဲ့ဆန်းကြည့်နေတယ်။ပြီးတော့လကောက်ဝတ်ကိုကမြို့တွေးဆန်းတယ်။ပြီးတော့မှတ်ချက်ချတယ်။သူအသက်မရှိရောဘူး။ပြောလိုက်တဲ့အတန်ခတ်တိုးတိုးဖြစ်ပေမဲ့အခန်းတစ်ခုလို့တိတ်ဆိတ်နေရကြ။အခန်းပေါက်ကချောင်းကြည့်နေမရင်ပဲတစုံတစအကြလိုက်တယ်။မဖြစ်
ไอ้ลูกเนี่ยไม่ยินมีอปอตะกะนี่อกกูเซ็นหมดเปลี่ยนเลยลีกาแท้ยောက်แต่คามาอกกูเฉินนี่งုတ်จิไล่เซ็นตะกาป้อมาส่องเนี่ยอู้สั่นตาออกมองลายะเลยทีใต้ตั้วลูกอ่ะเราไปนี้เนี่ยมาเปลี่ยนถั่วลูกอย่ามาหมดบลูลงก็ไม่เลยไอ้เอาพัดชีปิเต็มบอกกูตะกาพ่นจิเยอันดาฤใส่ท่าราจาถั่วผู่ไม่ล้วยไอ้เอาพัดกูแล้งจิไล่ดอไปท้ายตะกาตะชักกูตุยราจาฉิ่ดแต่ไม่จ้าเอาชอกตั้วเลยเนี่ย ထို့နောက်တကားချက်ကိုဖြုတ်ပြီးဖွင့်ချလိုက်တော့အဲ့နောက်ဖက်ကိုလှမ်းကြည့်လိုက်တော့ပေထားတကားတစ်ချက်ကိုတွေ့ရတာကြောင့်ထိုလီကနေအမြင်ဆင်းနေတယ်အောက်ကိုရောက်တဲ့အခါမှာတပင့်တွေကိုကွယ်ပြီးခြံဝန်းအနောက်ဖက်ကိုရောက်အောင်ပြေးတယ်မလွယ်ပေါက်ရှိရတဲ့နေရာရောက်တဲ့အခါမှာထိုအပေါက်ကနေအပြင်ကိုထွက်လေတယ်ထို့နောက်ထောက်ကျလန်စောတဆယ်ကာတစီစီပြီးတော့မင်္ဂလာတော်ကတ်တယ်ကိုရောက်အောင်သွားလေတယ်
ခေါ်ပြီးတော့တက်ပြစ်လိုက်ပါပြီ။ထောက်ကျန်ကမောရမြိုင်ချိန်ရဲမှာပါ။ထူစကားကြတဲ့အခါမှာဌာနအုပ်ဦးပါဆန်အင်စပက်တော်ဦးမင်းဟန်နဲ့စာပလင်ရဲတင်တို့မှာစိတ်ဝင်စားဝါကြတယ်။ဘာလို့လဲဆိုတော့မောရမြိုင်ချိန်နဲ့ပတ်သက်တဲ့တဲ့တင်တို့တစုံတစကြားထားပြီဖြစ်တာကြောင့်ပဲ။တခြားမဟုတ်ထိုချိန်ရဲကိုအလုံးလုံးဖို့သွားတဲ့လူအချို့ပျောက်ဆုံးနေတဲ့တဲ့ကိုကြားထားပြီကြောင့်ပဲ။ထားကြချက်ချင်းလူစုပြေနာမော်တော်ကားတစ်စင်းနဲ့မောရမြိုင်ချိန်ရှိအောင်လာလေရဲ။ကားပေါ်ကပလိတ်တွေမြင်တဲ့အခါမှာဥစန္တာမျက်နှာပြက်သွားတယ်။ဘာကိစ္စလဲ။တကားဖွင့်ပေးပါ။ကျုပ်တို့ဝတ္တရားအရာခြံထဲမှာရှာစရာရှိတယ်။ဌာနဥပဆန်ကတနက်ပြပြီးဖွင့်ခိုင်းတော့ဖွင့်ပေးလေတယ်။အပေါ်တက်ရှိပိတ်ထားတဲ့ကားရှိရောက်တဲ့အခါမှာတကားခောက်လိုက်တယ်။တကားလာဖွင့်သူမှာ CIA ဥကြော်တာကိုရိုင်းပဲဖြစ်လေတယ်။ထို့အချိန်မှာခန်းထဲမှာအဝတ်မဲတွေဝတ်ထားတဲ့လူ၃ယောက်မရှိတော့ပဲအနောက်တိုင်းဝန်ဆောင်တိတ်တကြနာဆောင်ဝတ်ထားတဲ့ CIA ဥကြော်သားပဲရှိပြီးတော့ကတင်ပေါ်မှာတော့ပလက်အနေထားနဲ့မောင်ထွန်းခောက်တွေ့ရတယ်။ဒီမင်းကလေးကသူ့ယောက်ျားကိုဆီအောင်ဝင်းရတက်ပြက်လိုက်တယ်ဆိုပြီးတော့တိုင်းချက်လာဖွင့်လို့တောင်းဝင်အရာလာစစ်စီတာပါ။သူတို့စစ်စစ်ကြည့်ချိန်မှာမောင်ထွန်းခောက်မှာအသက်မရှိတော့ပဲ။သူအသက်မရှိတော့ဘူး။ဥပဆိုင်ရဲ့မှတ်ချက်စကားကြတဲ့အခါမှာမရင်မင်းမှာတုံးလုံးချောက်ချပါလေရဲ့ကျမယောက်ျားတကယ်သိရပါပြီကျမအတန်တန်တားရကြတယ်ကအခုလို့စုလို့လို့သိရတာပါရှင်ကျမယောက်ျားကိုတတ်တာသူ့ပါပဲသူပြောတဲ့အတိုင်းခမည်းတတ်လိုက်တာလားကျုံမတတ်ဘူးလို့ဆရာဝန်ဦးကျော်သားပြောလေရဲ့ဒါဖြင့်ဘသူတတ်တာလဲသူတတ်တာလို့မရင်မင်းကိုလက်ညှိုးထိုးပြလိုက်တယ်တကယ်ဒီတငယ်အခုလို့သိရတာကျုံကြောင့်မဟုတ်ဘူးဒီမိန်းကလေးကြောက်တေးရတာပါကျုပ်တို့လည်းစိတ်မကောင်းပါဘူးဆရာကြီးဒါပေမဲ့မျက်မြင်အနေထားရတော့ဒီလိုတက်လိုက်တာဆရာကြီးဆိုတာထင်ရှားနေရောတရားရုံးရောက်မှာပဲထုချေဖြစ်ရှင်းမှာတော့အခုတော့ဝတ္တရားရှိရတဲ့အတိုင်းဖန်စီအေးအေးယူရမှာပါပဲထို့နောက်ဦးကျော်သားကိုလက်ထိတ်ခတ်ပြီးတော့ဖမ်းသွားလေတော့တယ်ဆရာဝန်ဦးကျော်သားတရင်ကိုမုတ်ကျူးတရင်စာနဲ့မြမအလင်းတရင်စာတို့မှာအကျယ်တဝန်းဖော်ပြလိုက်တဲ့အခါမှာအားလုံးအံ့ဩဝါရတယ်တမင်းဖြစ်သူမင်းနှင်းကြော်မှာလဲထိုအခါမှတည်ရပြီးတော့ယူကျုံးမရဖြစ်ရလေတယ်
Pipi belum nyap siapa ni, engkau ye. Cuma jangan sombong piapa baru mira. Ushui mama, mesti ni nama kau ni. Ule bahama mesti ya bau tu mai. Ti jangan ule mesti cemane. Oh, cuma mesti lupa paman lah. Pipi allo apa yang kau ni arau ma. Tapi pipi dia cuma bahama mesti ya lupa paman lah. Pipi ni tu je ne. Mendoi bahane kau, si ayu kulu tu ya. Tapi si cian tama mahu bau. Belu web pipi cuma pipi ni tu je ne lo. Then Pusa Raja, Ushui Mama, got a choco like Bobby Yare. Mingalan on Kadeo de Kama, Tana Ubaza, Ju Jump Yobio, Quintan at Kama, Kana do Wayare. Pulu Jamia, Kulubon, Zoale Pippi, eh? Bio, the milk pipiava lie, a loop pipi to give it the lamiala. Pippi met the bow way, to me mata light ava. Tiada pipi umat dia musim ya, tapi panah boleh, tapi makan ayo. Tiada mual luar, agak susah belum ni ngah biar, tapi amu yang sama. Tuna ujat ada, lu ada pisau pipi biar pengen cari. Ujat ada amu mah, nangen jauh, nangen cari biar. Baru gubal ya siawan ya, mual lepas biar. Mual le lu tamu pilih ni ada cari, terus hari ya. Ni senyap sesuatu lu papi ada cari, lu esok pun sah cari deh. Yang itu dia kamera, usir mawa. Luli di mesi lakukan beli ye. Teka dia le minyak jual lagi ya. Teka dia le usir mawa. Teka tu ni lah ye. Tuka ujo dana ni awak jenis kerja kau ya. Tahun ni mana ye ye si lah ni mian. Ujo dana paman teteh mana ye. Yang le tua ni ye. Luat itu tak pencah wabi. Yo boh ye jenis lu si ni ye. Ata le piyah ni new lah ye. Ujo dana ye mau ni mana ya. Cau besi ye mana pencah tua raja. Meme pemain eh, kalau ngalai pih tua lagi eh, si itu lari sepen puriya, mana boleh tiaw labi ya, nyetuin hampir, tapi ini iya, tahu cawen ini liya, mula yang ne, lama matu labi. Si ayah, gugu le kyu sebaho, si ayah kulum ya, si makau. Cuda mampu ne, ushe ma, cudi eh, ti amu amelo nai no. Oh, di luar le perahu pamle si ayah. Aku cenderung ngada wulung noa. Jengkom juga ada zongsuro. Lumayan naik mana. Tapi mana wulung noya? Belau pegang ah, belau pedo do. Tiada tuji ah, kaya apa? Jauh amuah lumba meteh. Amuah lembam yang terdewi ne. Tiada ayah. Bawa tongyan ne ubi suja dinara suro. Ane zong jauh meido jali meteh ne. Di luar le mahau tiba si ayah. Amuah melu itu ama. Cuma mian no, cuma yang mah bo, mian song tercium mo. Di rumah hati u ushi mah ye, apa je cakap yang ada cintu ye, tercium jalan cuma cakap, cuma bilau ye tapau jalan. Rama cuma lepas aje jenai luar, tapi luar ni lepas aje luar mah. Kamu ada cuma dah le dah, tapi mending sampai bilau mah mian no. Ushi mah mah, mimie saya lepik, lupa kampai, mimpi lepik dah jah, saya ujo dah sekarang malu senai. Amu aje ni ya, ujo dah mah. Luda muda tengah ni aja, nenek song tetap jom jaga yang mah pibi, nenek song jom ikut jaga yang luai biar, tetap masih orang ti aja, sejak mah lini yang luai biar, tetap bahama mesti naik nabi. Siapa yang ujo tamu mah, nengah jom amu ipi aja, show tu sesi ni mah, amu sesi ya layak nak tangguh mah, cik tu ni aje, amu sesi ni aje, tetapi ipi tak supi aje, soya si ni lukar, soya cari ni, balik iya si biar. Ujo ta cuma caca, ni amu amu tuasu cara. Dia kau ma, tuasu lirai. Ujo ta tu susu walan cini eh. Tu ye aji tipe ma, minun ni ni caw mawa, tenur ngah caw tiya mawa lu, cewa telu sili eh. Lausau no sisi ni ne, amu ma, pobiu tinsha lare. Dia lu ne, tu pegat tipe sisi biya kama. Ujo ta sisi mian lirai, tu ka ujo ta. Jom mahu tongkat sedengar, tapi ini dia hujan ni, lupa mau bau. Jom ya sebenarnya dua santai ni ni, tu memang nak beli dua nak siapa lo, mesti itu mesti ya lah. Tergelar tu memang nak siapa soalnya mahu tongkat, ada perancang lupa ni mai. Di luar lapu la jam ini ya mah, mula ulu cini dia, tapi dah tu ada perancang lupa ni ni soya, tu apa lupa tu dah tu mula ya ni lo le lo, soi cah sini ni beli dua, langsung ni dapat mula si mau jalan. มันจะได้จ่าเปียวสู่ใจถ้าเราเมนูลุยน้ำเลยนะเนี่ยก็สามยูสูบเปียวนี่แหละปูไปตอนนี้จ่าเราง่ารู้เมนูง่าจ่าตียามเอง
Jauh ni ni lor, bapa saya lelaki biasa macam siu. Jauh kuat jauh saya siapa ni? Tapi semua orang mahu tunggu, jauh tetap mahu bawa. Tua tua muda mula ya, tetapi dia terus jaya. Mungkin tetapi dia terus jaya. Tapi tu mahu tunggu, kami ada terlalu tension ni. Tapi jauh bapa tunggal ni ubi dia, apa sih jauh tension aja. Nampak bapa, siapa yang cakap macam orang macam siapa ni? Lu beli. Amin cakap macam yang cakap, beli sulai ni. Tapi ayah awak cakap apa yang dia kama, ujat apa? ดีดีเนี่ยสิเนี่ยเลยเนี่ยเป็นไอ้เชียวลูกชาวทุ่งเส้นได้เลี้ยงเนี่ยเป็นแม่ตัวนี้อารมณ์ไม่เป็นเนี่ยแต่เป็นตัวช้าช้าสิเลยไอ้ชาวแค่ไหนมาตัวเนี่ยดูนี่ทายาเลยลูกเดียวสิเลยตัวยันเนี่ยมาอุบังกาวพี่เลยอุจจาระชาวแค่ไหนยาวลาเราอะตัวทั้งละอันนี้ไงสอบยังเนี่ยเลยอุบังกาวอะซาซายากุญยาจ้าเข้มยันนี่เลยอุบังกาวมาเสียวไม่อุจจาระพอลิซามุชิยาจ้าลูกอันเด็กกุญยเป็นเนี่ย เขมินตัวรับเชื่อเลยเสียอีกเช่นนี้ไม่รู้สิเลยมันดูแล้วว่าอุปนิสัยเป็นเลยด้วยที่อาตุจีเนี่ยสุวาชินีวิอาร์จู่ก็จู่เสียมียาอ่ะเต็มปูนี่อ่ะบ่ตีด้วยลูกจู่ตัดลงมาหมดบ่แต่ก็จู่ก็ตู่จู่ยังเสียปัญญาสันต์จีนี่รอตู่ไม่มาเนี่ยเป็นเลยด้วยเวลาไปอ่ะนั่งเชื่อลูกตียาละจะน้อยเสียเอาเสียปัญญาเนี่ยแต่ช้าเสียปัญญาไปเอาเองทุ่งเสียงอ่อนเสียปัญญาอยู่เสียงเวลาไป แต่เสียไอ้ตัวสันต์เนี่ยปลุกปัญญาเอ็มอยู่บ้างเลยจู่ก็นั่งเงี้ยจ้าปารีกูไปอยู่หลายปัญญาเอ็มอยู่แต่วันนี้ลูตัวลูเที่ยวไหนเนี่ยปัญญาเอ็มอยู่เส้นวิชาเสียบ้างละแต่วันนี้ลูตัวลูเที่ยวไหนเนี่ยสุดหรอเช่นนี้ลูตีอ่ะตีด้วยลูแต่เป็นเช่นอะไรอ่ะเที่ยวไหนเนี่ยนิจญาลาเสียไอ้แม่มาเว้ยที่ลูปัญญาไม่ใช่สัวลูอยากเล่นมาขันเจ้าลูจะทำยังไงสัวเบียห้อยใจ อันนี้สามมันยังเช่นเดียดได้แต่บ่าวลุงสั่งลุงไม่เอาลุงเทนี่จ้าละจู่เลยปวดตาปวดตาโกโก้เลยตัวบ้าเนี่ยสาวเบียห้อยใจอันนี้สาวเดียวแล้วแข็งอยู่จีเอตัวบ้าทำไมแต่จีเล่บ้านเนี่ยพูดสิทายอยู่กูผิวเปลี่ยนลุยานายนั่นลูกแต่สิเวนเจนลุยเลยผิวเปลี่ยนเปล่าเลยลุยานายเนี่ยแต่ช้ามันจีเนี่ยเอ็งเดียวอยู่กี่วันเนี่ยที่เป็นลามาอยู่อ่ะแต่ยาทางจีอ่ะผิวเปลี่ยนนายน่ะแล้วดูไปทับเจลี ตัวเราหลายเช่นมาเสียยาตัวอัตตาท้องเนี่ยเช่นละแม่หมอปัทมาเส้นนี่เนี่ยลูกเดียวขนาดกูเรียกเสียอัตตาวันอยู่ที่เจ้าท่านนี่เนี่ยเส้นอมยันเนบีตัวเดียวเส้นนี่เนี่ยมูลาอาจารย์อัตตาเป็นเชียวลูกผู้เส้นไม่เจนอ่ะตัวเส้นอะไรมูช่าอมยันมาเจ้าตัวที่ชาสันตพิดาแต่แม่ลูกขึ้นมาหลายผู้ตัวเราเชื่อลูกเจ้าอันนี้เนี่ยละจูซากยาเรอาลงเปียสีกยาเรเสียยาตัวจะนอนเล่นเสียมข่าวมาว เป็นต้นในมามเลยอุปนิสัยเองการที่อาจารย์ไม่บอกถ้าได้อุปนิสัยอันนี้อ่ะต้องวันอยู่รู้ตัวรู้ตัวชอบอยู่ลงในนี้สุดแล้วเป็นรู้ตัวอย่างเลยที่อายุสาวจะน้อยละขมาเลยปั๊บลุเลยสุดแล้วอันนี้อายุกี่วันเนี่ยที่เป็นลามาเรียอ่ะต้องกูอยากทำเชียวทิ้งท่านไหนน่ะแล้วดูไปเลยมีสาวเปียต้องดูอยากทำเชียวนี่ไม่สวยนี่นายมาเนี่ยมันน่ากูปรีนี่เป็นผิวบางไม่รู้ก็ที่ปีท้าไปรู้ปรีนี่เป็นผิวราบาลุเลย ที่อารมณ์เย่มาตุยาบาร์เลยแต่เจ้าตะกูร้อนในเว็บเพจเจนเซนซ้อนอ่านในเว็บเพจแต่วันนี้สิ่งนั้นเดี๋ยวนี้สิ่งนี้ลุยานายมาเรื่อยๆนานาว่าอุปนิสัยเอ๊ะกูจะสั่งแต่เนี่ยสิบปีนี้ก็เลยแต่วันนี้เปลี่ยนเส้นแต่ไหนอ่ะเปลี่ยนลงในนี้ไปแล้วตัวลงว่าเล่มขันอ่ะอารมณ์ขั้งกงน่ะบอกทำไมต้องนี่ใจจะอยากเป็นยาพลังเหมือนกันเนี่ยส่วนที่เดี๋ยวสุดอ่ะถึงหนูกังกังตีเสียไม่รู้เจ้าว่าเนี่ยเลยอ่ะอุปนิสัยมา แต่ตอนนี้จีนี่เลยปารากุเซียวเองอุจจาระมีลงเลยมาไอ้ยองจะเพียบเช็ดเจ้าป่านี่เลยท้าเพียงตัวยังยันหน้าอมุยามาเลยจังมาพูดกล่าวละข้าแทนมาโจนี่เลยเสียวเองอุจจาระหมูเสียใจช้าไม่หนีมาแต่ยายออกมาแล้วน่าทั้งตัวเนี่ยจีนี่เลยอุช่วยมามองตัวมีนิจเอาเลยยาวนี่ใจมีนิจเอาเราพากันด้วยยังยิ้มเสียนายชินีเราเลย
တချက်တာညညို့ပဲတတိမေလေဝါရာကြောင့်မောင်သူရပွိခေါ်ယူဝါရတယ်ထိုးစင်ချက်ထွက်ပေါ်လာခါမှာကာကရှင်နေမဆိုထားနဲ့လာရောက်နားထောင်သူတွေရာစိတ်မကောင်းဖြစ်ရတယ်ဒါပေမဲ့ကာကရှင်ဦးကျော်သားတော့တဆက်ကလေးမှမျက်နှာမပြတ်ပဲတီတီငင်းငင်းမရှိလေသူ့အမှုရာကြည့်ပြီးကျွန်တော်တို့ရအံ့ဩနေကြတယ်ကျူရီလူကြီးနဲ့ပလိတ်တွေရလဲအံ့အားသင့်နေကြတယ်သူတို့တွေ့ဖို့တရားခဏနေမှာ ကျိုးမိတ်မဆိုထားနဲ့နေကြီးအကျင်းသားဖြစ်တဲ့နဲ့တချို့ကြောက်ခံမှုအမိတ်ကြောင်နဲ့သူ့တို့ရဖြစ်သွားကြတယ်။ဦးရွှေမောင်ကတော့ညစီမျက်နှာပြစ်စွာနဲ့ပြောတယ်။စီအိုင်စိတ်မလျှော့ပါနဲ့ရောအခုအမိတ်ချမှတ်တာကိုချစ်ဖြတ်ဖို့အတွက်အထောက်ခုံရောအယူကန်တင်ပါမယ်။ဦးရွှေမောင်ခင်ဗျားမားနေပြီတကယ်လို့အယူကန်ဝင်လို့အပြစ်ကိုလျှော့ပေါ်တယ်ဆိုရင်တော့အနည်းဆုံးတသက်တကြုံတော့သွားမှာပဲ။ဒါမ
ပါတယ်။ဒီတော့အလုံးရှုပ်ခံပြီးတော့လုံးမနေပါနဲ့တော့။ခမည်းတကယ်လို့အမကျိုးပေးပြရတဲ့ကျုပ်အလောင်းမောရမြောင်ယူသွားပြီးရင်ကျုပ်ပြောတဲ့အတိုင်းစီမံပေးပါ။စိတ်ချပါ။စီအိုင်းမာတဲ့အတိုင်းစီမံဆောင်ရွက်ပေးပါမယ်။ကောင်းရင်ကျုပ်အတွက်ပါမဆိုးရိမ်တော့ကရောက်မနေနဲ့။တခုကြံစီလို့အဆင်မပြေတော့လဲ။နှုတ်တမျိုးနဲ့ဆက်ပြီးတော့ကြံစီရမှာပေါ့။အခုအချိန်နေဖြစ်လာတာသိကောင်းနဲ့။ခမည်းတို့ရဲ့အစွမ်းထုတ်ပြခွင့်ရမှာ။ကျိုးရဲ့အတတ်နဲ့ခန္ဓာကိုခမည်းတော်လက်ထဲကိုစိတ်ချလက်ချအပ်ထားခဲ့မယ်။ကျုံးမာတဲ့အတိုင်းသာမပြတ်မကွက်ဆောင်ရွက်ပြီးတော့စိတ်ချပါဆရာကြီး။ဆရာကြီးမာတဲ့အတိုင်းအစွမ်းကုန်ကြိုးစားပေးပါမယ်။အဲ့လိုမှကြားပြီးတဲ့အခါမှာအဆောက်ပလိတွေကဥကြောတာကိုခေါ်ဆောင်သွားလေတယ်။အခုဆရာဝန်ဥကြောတာမှာတိတ်မိတ်ကြပြီးမကြခင်ကျိုးစင်တက်ရတော့မှတိတ်ပေးမယ်။တစက်ကလေးမှမျက်နာပြက်ခြင်းကြောက်ရွံ့ခြင်းအမူအရာမရှိပဲတင်းငင်းစွာနဲ့ပဲလိုက်ပါပါတယ်။သူ့အမင်းချတရားသူကြီးတွေနဲ့ဖန်ဆင်းတဲ့ပလိတ်တွေတော့မှထိတ်လက်ကြောက်ရွံ့နေပုံရတယ်။ဦးကျော်တာနဲ့အနီးကပ်စကားမပြောရပါဘူး။ဦးကျော်တာရဲ့အကြည့်မှာအထိပယ်အမျိုးမျိုးဖော်ဆောင်နေတယ်။ဦးကျော်တာကကျိုးပေးမဲ့မနက်ပိုင်းအချိန်ရောက်တဲ့အခါမှာထောင်အပြင်ဘက်ကကြီးအုပ်တွေလန့်ပြန်တဲ့အတန်တွေကို၆ချောင်းပေါ်ရာပေါ်ထွက်လာတယ်။မနက်၆နာရီမှာတော့ဦးကျော်တာကိုကျိုးပေးတက်ဖြတ်လိုက်ကြလေတယ်။အလောင်းတော်ဦးရွှေမောင်နဲ့တပည့်တွေကကန္နတီတစင်နဲ့လာယူသွားတယ်။ဦးကျော်တော်ကြိုးပေးလိုက်ပြင်တာတွေ့မြင်ရတဲ့အချိန်လေးမှာကြောက်မဖွယ်ကောင်းလာတယ်။အယံမြင့်မြင့်ပင်ပဖြစ်လျာအချုပ်ခန်းထဲမှာလအတန်ကြာနေခဲ့ရတာကြောင့်တာမန်ထပ်ပုတ်ပိန်ပြီးတော့အယိုးပေါ်အေးတင်ဖြစ်နေပြီးကလန်ကလာဖြစ်နေတော့တယ်။တထက်ကြိုးပေးလိုက်တဲ့အခါမှာလေပင်ရုပ်အစ်စ်တွေပြုတ်ထွက်ပြီးလေပင်ကတာမန်ထပ်ပူရှိထွက်လာပြီးမျက်နှာတချမ်းဆောင်ကျသွားတယ်။ကျိုးတန်ကြောင့်လေပင်နဲ့မျက်နှာအကြည့်ရဆိုးလောက်အစ်ထွက်နေပြီးမျိုးလုံးနှလုံးကအပြင်ပြုတ်ထွက်နေလေတယ်ဥရွှေမောင်တို့ဟာဥကြောတာရဲ့လောင်းကားနှစ်ကြီးနဲ့မော်ရမြိုင်ချန်နယ်ကိုတည်ယူသွားပြီးအုတ်ကူပြုတ်လုပြီးတော့မြုံနံထားလိုက်လေတော့တယ်ဆရာဝန်ဥကြောတာတည်ဆုံးသွားပြီးတော့မော်ရမြိုင်ချန်ကြီးမှာနေမဲ့သူမရှိပဲပိတ်ထားလိုက်လေတယ်အင်ကြီးရဲ့အနောက်ဘက်အခန်းတစ်ခန်းထဲမှာတော့ဥကြောတာရှိခရံနေထိုင်ခဲ့တဲ့လူယုံတော်ကြီးဥဆန်သားတော့ဆက်လက်နေထိုင်လေတယ်သို့တော့အပြင်ကိုအသွားလာမရှိရကြချန်ဝန်းထဲမှာလူရှိနေမှမသိရဆရာဝန်ဥကြောတာမရှိတဲ့ပိုင်းမှာသူဖွင့်လင့်ထားတဲ့မကိုလန်းစီကံမှာလဲလူနာသိမ့်မလာတော့ပဲရှင်းသွားလေတယ်အရင်ကနိုင်ငံသားပါရကူဘွဲကဆရာဝန်ကိုရန်ကုသပေးရကြလူနာအများအပြားအကူတကြီးလာရောက်ကုသကြတယ်ဥကြောတာမရှိတဲ့နောက်ပိုင်းမှာတော့မောင်သူရနဲ့မင်းနှင်းကျော်တို့မှလက်ထပ်လိုက်ပြီးရင်တော့စီကံဥစည်းလောက်ကိုင်းလေတယ်ဥရွှေမောင်ကတော့တာသမီးတွေလောက်ကိုင်းနေရောဝိုင်းကူညီပေးအောင်မရှိပေးအကြီးကျယ်လူနာရောက်လာမှသူကိုယ်တိုင်ကုသပေးလေရဲ့ဥကြောတာတည်ဆုံသွားပြီးတနည်းကြဲအခါမှာတိုက်ဆိုင်လာတဲ့ထူးဆန်းတဲ့အဖြစ်အပျက်တွေပေါ်လာလေရောတယ်တခြားမဟုတ်လာအနှဲငယ်ပဲချပြီးတေပုံတေနီးတူတဲ့လူတက်မှုတွေဖြစ်ပေါ်လာတယ်တည်ဆုံသွားလူနေရာမှာလဲပလိနှစ်ယောက်ဖြစ်ပြီးတော့တယောက်ပြီးတယောက်ဆွဲကျိုးချပြီးတော့တည်ဆုံသွားကြတာဖြစ်လေရဲ့ပထမတော့စဉ်းညစ်ရအခက်ခဲတွေကြောင့်ကိုကိုကိုတက်တဲ့လို့ယူဆပါမယ်။လာအနှဲငယ်ချပြီးနှစ်ယောက်ဆက်တိုက်တည်ရအခါမှာတန်တရားရှိလာတယ်။သေဆုံးသူတွေဆစ်ဆစ်ကြည့်အခါမှာအင်္ဂလိပ်ဘာသာနဲ့ရေးသားထားတဲ့အောက်ဘာသာကိုတွေးချရတယ်။ Say and equal reaction ။ဒါပြင်သေဆုံးဖို့သေဆုံးနေမှာလည်းအတူတူပဲ။လေပင်းမှာအနီအောင်ကျူးတစ်ချောင်းနဲ့ရစ်ပတ်ပြီးတော့သေဆုံးနေတာဖြစ်လေရဲ့။ထိုပလိနှစ်ယောက်ရှေ့စင်းနောက်စစ်တည်သွားတဲ့အခါမှာတရင်စာနဲ့ channel တွေကအများပြည်သူတွေစိတ်ဝင်စားထင်ကြီးပြီးပြီးတော့ရေးသားဖော်ပြကြတယ်။အရင်တည်ဆုံတဲ့ပလိတ်နဲ့အခုတည်ဆုံတဲ့ပလိတ်မြောက်တို့မှာ
မင်္ဂလာအောင်ကတဲ့စကားဖြစ်ပြီးဆရာဝန်ဦးကျော်တောင်တော်ဖန်စီရမှာပါဝင်ခဲ့သူတွေဖြစ်လျာသူတို့ရဲ့ကလစားပဲလားထမမောက်ဝေးလေရလားလို့ထင်းမြူစောက်ပေါ်ရဖြစ်လေရဲ့ဦးကျော်တောင်ဖန်စီရမှာအဓိကပါဝင်တဲ့ဌာနအုပ်အင်စပက်တော်နဲ့စာပလင်တို့မှာနေရာမရှိအောင်ကြောက်ရွံ့နေလေရဲ့အဲ့လိုနေရင်မှတညာအင်စပက်တော်ဦးမင်းဟန်မှာသူ့ရဲ့အိတ်ခန်းထဲမှာအရက်တောင်နေစဉ်အပြင်းဝင်လာတဲ့ထ
အနှံ့မြူရလာတာဖြစ်လေရဲ့ထို့အချိန်မှာမင်္ဂလာတော်ခတ်တယ်ဟာညစေနာကြီးတန်းဆောင်ခောက်တန်းပေါ်ထွက်လာလေရဲ့သူနဲ့အဆောင်မှာမင်္ဂလာတော်ခတ်တယ်နဲ့မဝေးလာပြီကတဲမှာတော့ပလေအဆောင်တွေရှိပြီမဲ့သူတို့နေထိုင်ရာအဆောင်တွေရှိရဖက်မှာတော့အဆောင်မရှိပြီအတန်ကြာတဲ့ခါမှာခြေလက်တွေမလုံနိုင်အောင်ဖြစ်လာတယ်ခဏကြာတော့မျက်စိကမြင်လာပြီလူကလုံးဝမလုံလာတော့ပြီအဲ့ဒီအချိန်မှာပြည်တင်းမောက်ကမဲတတိုင်တကောင်လွားကနေခုံဝင်လာတယ်ထိုခါမှထိတ်လန့်သွားပြီပောင်းချုံအကူညီတောင်းမှုစူးစားပြီမဲ့မအော်နိုင်တော့ပြီထိုလူကြီးကဥမင်းဟန်နာရောက်တာနဲ့သူ့အိတ်ထဲကအနီရောင်မနီလာကျိုးခွေကိုထုတ်ပြလိုက်တယ်။ကြောက်ပါပဲ။ကျိုးကိုမတက်ပါနဲ့။ထိုလူကဥမင်းဟန်နာမှာကတ်ထိုင်ပြီးတော့ Saying an equal reaction လို့တူတူလေးပြောလိုက်ပြီးတော့မျက်နှာပေါ်ဖုံတိုင်းအဝတ်မဲရောလက်နဲ့ဖဲပြလိုက်တယ်။ဥမင်းဟန်မှာအကြောက်လွန်လာကြတတိမိတ်သွားလေရောတယ်။ထိုနောက်လူမဲကြီးကဥမင်းဟန်လေပြုံးရစ်ပတ်ပြီးတော့ညှစ်တက်လိုက်လေရာတိတ်ဆုံးသွားလေရောတယ်။ပြီးတော့စားလက်ခောက်လေးတစ်ခုကိုဦးမင်းဟန်အိတ်ထဲကိုထည့်လိုက်တယ်ထိုစားလက်ခောက်လေးရဲ့မှာ same and equal reaction လို့ရေးသားထားတယ်ထို့နောက်ဦးမင်းဟန်အလောင်းထုတ်တန်းမှာတွဲလောင်းစားပြီးရင်တော့ပြည်တင်းမုတ်ကနေပြင်ဆင်သွားလေတော့တယ်နောက်တနေ့မနက်မှာတော့ခတဲ့ပလိတ်တွေကဦးမင်းဟန်အလောင်းတွေရချဌာနဥပစံကိုတောင်းရောက်တင်ပို့ချလေတယ်ဘလို့ inspector ဦးမင်းဟန်တေးသွားပြီဟုတ်လားဘလို့တေးရလဲသူ့အိမ်မှာစိုးစဲချပြီးတည်နေရပါဆရာကြီးသူ့ဘာသာတည်ရတော့ဖိနီးနဲ့မှဖြစ်နိုင်ရောလာတော့ကြည့်ကြမယ်စာပလင်ရဲတင်းကိုခေါ်ပြီးတော့ဦးမင်းဟန်ကိုတော့ကြည့်ရခါမှာထုတ်တမ်းမှအတွဲလောင်းကြီးတွေ့ရတဲ့ဦးမင်းဟန်လည်းပြန်မှရစ်ပတ်ထားတဲ့မနီလာကျိုးအနေကိုမြင်တဲ့ခါမှာစာပလင်ရဲတင်းကမှတ်ချက်ချရဲဒါသူ့ဘာသူတည်ရမဟုတ်ဘူးတစုံတယောက်ကထုံးမှတက်ပြီးတော့တန်းလန်းဆွဲထားတာအတုံးပြမနီလာကျိုးအနေကအရင်ပလင်းရောက်ကိုတက်တော်ရလဲအတုံးပြခဲ့ကျိုးအနေနဲ့တတိရရဲပဲနောက်တစ်ချက်တတိပြရမှာအခုတည်ရသူတွေကဆံဝင်ဥကြတာမှာပါတဲ့လူတွေပဲဆိုတော့မထူးဆန်းဘူးလားဟုတ်တယ်မောင်ရဲတင်ပြောမှာပဲတတိထားမိရဲ့အရင်တည်ရပလင်းရောက်လောဥကြတာတော့ဖန်တော့ပါတယ်သူတို့ကလည်းဥကြတာလက်ထိတ်ခတ်ပြီးတော့ဖန်တာဒီလိုပဲဥမင်းဟန်ဆိုရင်လည်းဒီအမှုတော်အကျိုးမတန်ဆောက်ရွက်ခဲ့တာကာရီတွေးမနေနဲ့ဆရာအဲ့ဒီဆရာဝန်ဥကြတာကိုဖမ်းပြီးတော့အမှုဖွင့်ရုံးတင်တရားစွဲတဲ့အထက်မှာကျွန်တော်နှစ်ယောက်လည်းအဓိကပါတယ်ဒီပုံတိုင်းဆိုရင်တော့ဒီနေ့နေ့မှာကျွန်တော်နှစ်ယောက်စီကိုရောက်လာနိုင်တယ်ကျွန်တော်တို့တတိယထားရမယ်လို့ပြောလေဟာဌာနကဥပစာမှာတုံးလို့သွားလေတယ်ထို့နောက်ဥမင်းဟန်အလာကိုတချို့ဖို့စီစဉ်ကြလေတယ်ထို့အမှုနဲ့ပတ်သက်ပြီးတော့စုံစမ်းနေစင်ပါပဲဥကြတာအမှုဆုံးဖြတ်ရတဲ့ဂျူရီလူကြီးနှစ်ယောက်ဖြစ်တဲ့ဥပရွှေနဲ့ဥပခိုင်တို့ရှေးစင်းနောက်ဆက်အသက်ခံရပြီးတော့တည်ဆုံးကြလေတယ်။စုံနောက်တွေစားပလင်းတွေမှာနေရာမလက်ရှာဖွေစုံစမ်းပေမဲ့တရားခဲတဲ့လွန်စားမရပြီ။နောက်ဆုံးစားပလင်းရဲတွေတို့အဖွဲ့မှာဥကြတာတောင်းရောက်ဖန်စီခဲ့တဲ့မော်ရက်မြိုင်ချမ်းအထိတောင်းရောက်ရှာဖွေကြတယ်။အင်းကြီးရဲ့မှာတော့ချမ်းဆောင်ဥစံတာလွှဲပြီးတော့တခြားဘသူမှမတွေ့ရပြီ။ဘာလာပြီးတော့ဒုက္ခပဲကိုကြံပြန်တယ်လေ။ဦးစံတာကကြောင်းမဖွယ်ရမျက်နှာထားနဲ့မေးတယ်။ဒီချန်ထဲမှာမတင်ကားစရာတင်ကြလို့ရှာဖို့လာတာ။ရှာခြင်းနဲ့ရှာကြပေါ့။သူ့ဆရာရဲ့ဝိညာဉ်တော့မင်းတို့ရှာလို့မတွေ့နိုင်ပါဘူး။စာပလင်းရဲတဲ့တို့အဖွဲ့မှာမော်ရက်မြိုက်ချန်ချင်အနှံ့နဲ့အင်ကြီးအတွင်းအပြုံလိုက်ရှာပေမဲ့မတင်ကားစရာမတွေ့ရချောက်လက်လျှော့ပြီးတော့ပြန်လာခဲ့ရတယ်။နောက်ပိုင်းရက်တွေမှာစာပလင်းရဲတဲ့ဟာသူဆုံးသွားတဲ့ဂျူရီလူကြီးဥပရှင်နဲ့ဥပခိုင်တို့မိသားစုလိုက်ပြီးတော့မိကြီးရတူညီရဲ့အဖြူရကြတယ်။တခြားတော့မဟုတ်တေဆုံးသူတွေမှာမတည်ခင်ရက်ပိုင်မှာကလေးကထိတ်လန့်ကြောက်မက်ဖွယ်မြင်ကွင်းတစ်ခုမြင်တွေ့ခဲ့ပုံနဲ့မျက်စိမျက်နှာပြက်နေကြတယ်။စာပလင်းရဲတဲ့ဟာသူစုံစမ်းလို့ရတဲ့အကြောင်းတွေကိုဌာနဥပစံကိုပြောပြတယ်။ကျွန်တော်အထင်ပြောရရင်တော့လူလိုလိုက်တဲ့နယ်ကြောက်စရာလူမဲကြီးဆိုတာတေဆုံးသွားတဲ့ဆရာဝန်ဥကြတာနဲ့
တနင်္လာပတ်သက်နေလူတယောက်ဖြစ်ပေါ်တော့တည်ကြတယ်။ငါလည်းစုံတော့တို့လွတ်ပြီးတော့ဦးကျော်သားနဲ့သက်ဆိုင်တဲ့နောက်ကြောင်တွေသူနဲ့ပတ်သက်တဲ့တွေကိုစုံစမ်းပြီးပြီ။ဦးကျော်သားနဲ့ဆွေမျိုးသားချင်းတော်ရဲ့လူတွေကရခိုင်ဘက်မှာမရှိရဲ။ရင်ကုန်မှာမရှိဘူး။သူ့အမျိုးသမီးဘက်မှာလည်းမရှိဘူး။သူ့မှာအရင်အခြားဆိုလို့မိနှင်းကျော်ဆိုတဲ့သမီးပဲရှိတာ။ဒီအမျိုးသမီးကအိမ်တော်ကြပြီးတော့ကိုဝင်အောင်ရနေပြီ။သူကတော့ဒီလိုအလုပ်မျိုးတွေလုပ်မယ်မထင်ဘူး။သူနဲ့ပတ်သက်တဲ့ယင်းရဲ့သူတွေကိုလေ့လာကြည့်ရမယ်။ကျွန်တော်လည်းတနန်သမ ्या တို့စုံစမ်းထားပါတယ်။ဆရာဝန်ဦးကျော်သားကပါရဂူဘွဲအတွက်နိုင်ငံခြားမှအနေမြခဲ့တော့ဒီမှာဒီမှာယင်းရဲ့သူကတိတ်ပြီးတော့မရှိဘူး။သူနဲ့အရင်နီးဆုံးကတော့မကိုလန်းစေးတိုင်းမှာရှိတဲ့ဆရာဝန်ဦးရွှေမောင်ပဲ။ပြီးတော့မော်ရမြိုင် channel မှာရှိတဲ့ဦးစန်သားတို့နှစ်ယောက်ပဲရှိတာ။ငါစုံစမ်းရတဲ့မြတော့ဦးရွှေမောင်ကစေးတိုင်းမှာပဲအနေမြတာ။တခါတရံမှာအပြင်သွားလေးရှိတာ။သူကတော့ဒီလိုအလိုမျိုးတွေလုပ်မယ်မထင်ဘူးအခုလောလောဆယ်တန်တရာအရှိဆုံးတရခံရတော့ဥစံသားပဲမင်းတို့မော်ရမြိုင်ချိုင်းနဲ့ပတ်သက်ပြီးတော့လိုဝဲစုံစမ်းမှုတွေလုပ်ရမယ်ကောင်းပါပြီဆရာထူနောက်စားပလင်းရဲတွေမှာခက်တယ်ကိုပြန်လာတယ်ခက်တဲ့ရောက်တဲ့ခါမှာသူ့နာမည်နဲ့ပို့လိုက်တဲ့စားတဆောင်ရောက်လေတယ်သူစားပလင်းရဲတင်တင်သိကျင်နေတဲ့လူတက်တရခံအကြောင်းနဲ့ပတ်သက်တဲ့လိုဝဲချက်တွေသိချင်ရင်မနက်ပြန်ညနေ6နာရီထောက်ကျက်လန်စုံနဲ့မနီမွေးမှာရှိရဲရွှေညောင်ပင်အောက်ကိုတယောက်ထဲလာခဲ့ပါအကယ်လို့ပလိတ်တွေခေါ်လာမယ်ဆိုရင်တော့တင်တိကျင်တဲ့လှုပ်ဝက်ချက်တွေကိုတီးခွင့်ရမှာမဟုတ်ဘူးဆိုတာသိထားပါလှုပ်ဝက်သူလို့ရေးသားထားတယ်ဒါကြောင့်စီစဉ်ကြရီကြိုးပြီးတော့စီစဉ်ရတယ်ပလိတ်၃ယောက်ကိုရွှေညောင်ပင်နဲ့အနီးတစ်ဝက်ကိုလှုပ်ဝက်ပို့ထားဖို့ပဲဖြစ်လေတယ်မင်္ဂလာတော်မြို့နယ်မှာရှိရဲရွှေညောင်ပင်မှာအထူးကနေရာတစ်ခုဖြစ်လေတယ်ဒါအပြင်မင်္ဂလာတော်မြို့နယ်အတွင်းမှာရှိရဲကြက်ကလုစီကြက်ကလက်စီစားတဲ့ရှေးဟောင်းစီတွေမှာလည်းတမန်ဝင်နေရာတွေဖြစ်ခဲ့လေရဲ့ချင်းထားတဲ့အချိန်ရောက်တဲ့အခါမှာစပလင်ရဲ့တရားအစ်ကောက်ကိုရိုင်းမောင်းပြီးရွှေညောင်မင်းရှိရအောင်သွားလေရဲ့လူလာတဲ့အချိန်မှာရွှေညောင်မင်းတဝိုက်မှာအမောင်ရွတ်တွေဖုံးလန့်စပြူနေပြီသူကကားကိုမလန့်မကက်မှရက်ပြီးတနက်ကိုအသင့်ပြင်ပြီးကားပေါ်ဆင်းပြီးရွှေညောင်မင်းအောက်ကိုရှောက်သွားလေရဲ့သူ့စိတ်ထဲမှာသူ့ကြိုလွတ်ထားတဲ့ပလိတ်သုံးယောက်ကတော့အသင်းရောက်နေပြီလို့ထင်နေတယ်။ညောင်ပင်အောက်ရောက်တော့နှကောင်းထဲမှာထူးကြတဲ့ရင်နဲ့ရလာတယ်။အတန်ကြာတဲ့ခါမှာအမောင်ရွေးကပူပြီးတော့များလာတယ်။ထို့အချိန်မှာညောင်ပင်နောက်ဖက်ကဒီကုန်းလုံးအဝင်မဲခြုံထားတဲ့လူမဲတစ်ယောက်ထွက်လာတယ်။ရောက်နေရကြပြီလား။ကျိုးကိုစားရေးမှလားခင်ဗျာလား။လူတက်တရခံဘာတူလဲ။လူတက်တရခံကတခြားဟုတ်ပါရောလား။ဥကြော်တာပဲပေါ့။သူ့ဝိညာဉ်ရှိသေးရဲ့လေ။ဝိညာဉ်ဆိုတာတက်လို့မမြင်ရတာခင်ဗျာဘာလာပြောနေရလဲကျိုးအဲ့ဒါအယူကြည်မရှိဘူးနော်လူတက်တရခံကြောင်ပြောမယ်ဆိုတာမြင်မြင်ပြောစာပလင်းရဲ့တရားတနက်နဲ့ချိန်ရင်ပြောလိုက်စင်ပါသူကောင်းထဲမှာရီဝဝေဖြစ်လာတယ်ရှေးရလူမဲရောင်မှာကိုဘွားအိမ်မဲတွေထွက်လာတယ်အများကြီးပဲစာပလင်းရဲ့တရားအတင်းထိုင်မှာတပြေးပြေးအားတွေရော့ချလာပြီးတော့လက်ထက်တနက်ကပြုတ်ကျသွားလေရဲ့သူသတိမလစ်သေးတာကြောင့်မျက်စိကတော့မြင်နေရတယ်သူစိတ်ထဲမှာအရင်ရောက်နေတဲ့ပလိတ်တုံယောက်ကိုညှို့နေနေမိရဲ့သို့တော့အတန်မကြားရအရေးအယောင်လည်းမမြင်ရမင်းချထားတဲ့ပလိတ်တွေကိုမျှော်မနေနဲ့ကူးချင်အောင်ဆိုရင်သူတို့တုံယောက်ဆိုတော့အိမ်မောကြနေလောက်ပြီဟမ်ခမညာဘသူလဲငါဘသူလဲဆိုတာသိချင်ရင်မသိခင်ကြည့်သွားပါလို့ပြောပြီးမျက်နှာပေါ်အဝိနဲ့ချီကိုဖေးပြလိုက်လေရာကြောင်မဖွဲရကောင်းတဲ့မျက်နှာကိုတွေးလိုက်ရတာနဲ့စာပလင်းရဲ့တင်မှာနေရာမှာလဲကြွားလေရောတယ်အတန်ကြားတဲ့ခါမှာတော်ရလူမဲတယောက်ထွက်လာတယ်။ဟိုပလိတ်တော်ရောအိပ်ပျော်နေကြပြီ။ထို့နောက်လူမဲနှစ်ယောက်မှာစာပလင်ရဲတဲ့လဲပင်ကိုကျိုးနဲ့ရစ်ပတ်တက်လိုက်ပြီးနောက်ညောင်ပင်ကိုင်းမှာတွဲလောင်းဆွဲထားလိုက်ပြီးတော်ရပြန်ဝင်သွားကြလေရောတယ်။အမောင်တို့ဖုံးလန့်နေပါဝင်ခြင်းမှာတိတ်ဆိတ်နေရောတယ်။အခုတလောထုတ်ဝင်နေတဲ့သတင်းစာချာနဲ့စာဆောင်တွေမှာလူသက်မှုတည်တွေကအဆက်မပြတ်ပါလာလေရအားလုံးစိတ်ဝင်တစားဖြစ်နေကြတယ်။နောက်ဆုံးအသက်ခံရသူကတော့စာပလင်ရဲတင်ပဲဖြစ်လေရယ်စာပလင်ရဲတင်အလောင်းကိုညောင်ကိုင်းမှာတန်းလိုက်တွေ့ရတဲ့အပြင်မနီမဝေးတောဆက်မှာအတုံးအယုံအိပ်ပျော်နေတဲ့ပလိတ်သုံးယောက်ကိုပါတွေ့ကြရရယ်ပလိတ်သုံးယောက်ရဲ့ပြပြချက်ရာသူတို့မှာစာပလင်ရဲတင်နဲ့အတူလူတက်သမားကိုဖမ်းဖို့တွားရင်ပါပဲသုံးယောက်စလုံးအိပ်ပျော်သွားကြတာဖြစ်လေရယ်စာပလင်ရဲတင်ရဲ့အိတ်ထဲမှာထုံးစက်အတိုင်းစာရွက်ခောက်လေးတစ်ခုတွေ့ကြရရယ် Same and equal reaction ဆောင်ရွက်ပုံမှာလဲထူစာရင်ကပါလေတယ်။သ
ဒါကြောင့်အရင်လူတွေတက်တက်တည်းရခံတဲ့ဆဆမှုရှိမယ်လို့သတင်းစာတွေကမှတ်ချက်ပေးကြတယ်။ညီမောင်မှာထိုလူတက်မှုတည်ရောဖတ်ရင်တခုခုတတိရတာချလူတက်မှုပါတဲ့သတင်းစာချာနဲ့စာကြောင်တွေထုတ်ယူပြီးတော့ဆဆက်ပြီးတော့ဖတ်ကြည့်နေရတယ်။ထို့အချိန်မှာစာရေးဆရာအောင်မင်းအောင်ရောက်လာတယ်။မောကမလွယ်ရောဒီလောက်တဲကြီးမကြီးဖတ်နေပုံထောက်တော့ဒီကနေ့သတင်းစာတွေမှာပါတဲ့လူတက်မှုတည်ရောဖတ်နေရချင်ပါရဲ့။အမတ်မော့ဆရာရဲ့ဆရာရောက်လာနဲ့အတော်ပဲဆရာဖတ်ပြီးပြီမလားဘလို့သဘောရလဲကျိုးအထင်ပြောရရင်တော့အရင်ကဖြစ်တဲ့လူတက်မှုတွေနဲ့ခွင်းဆက်တစ်ခုတွေဖြစ်မှာပေါ့နောက်တစ်ချက်ကအသက်ခံရတဲ့လူတွေပလိတ်တွေဂျူရီလူကြီးတွေကြီးဆိုတော့အမှုတစ်ခုနဲ့ပတ်သက်တဲ့ကလစားချိန်မှုလည်းဖြစ်နိုင်တယ်တာတန်မောင်နှမောင်ရဲ့အယူအဆကိုလည်းပြောပါအောင်ဆရာပြောတာနီးစပ်ပါတယ်တေးရလူတွေစီမှာစာဝတ်ခေါက်လေးတစ်ခုအမြဲတမ်းချန်ထားကြတာအတူတူပဲလေအထက်မှာပါတဲ့ same and equal reaction ဆိုတဲ့အထိပ္ပယ်ကတူညီသောတုံ့ပြန်မှုဆိုတဲ့အထိပ္ပယ်မှာတရားသူတွေမှတ်သမျှလဲလေပင်ကိုကျိုးနဲ့ဆွဲတက်တာခံရတာဆိုတော့ကလစားချည်တဲ့သူကဒီလိုအဖြစ်မျိုးကြုံခဲ့ရတဲ့သူဒါမှမဟုတ်ပတ်သက်တဲ့သူမဖြစ်နိုင်ဘူးလားဖြစ်နိုင်တာပေါ့ကျိုးသတင်းဆောင်ဟောင်းလို့အားလုံးစုပြီးတော့ဆက်ဆက်ကြည့်ပြီးအခုတရားသူတွေကဟိုတနေ့ကလူတက်မှုနဲ့ကျိုးပိတ်ခံလာရတဲ့နိုင်ငံသားပြန်ပါရဂူဆရာဝန်ဦးကျော်တိုင်အမှုမှာပါဝင်ပတ်သက်တဲ့လူတွေကြီးပဲ။သူနဲ့ပတ်သက်တဲ့လူတွေကဖြစ်လိမ့်မယ်။ဟိုတလောကဥပန်ကောင်နဲ့တွေ့တယ်။ထောင်သုံးလာပဲကြာတယ်။ပြန်လွတ်လာပြီ။ဥပန်ကောင်ထောင်ထဲမှာနေရတော့ဟာဆရာဝန်ဦးကျော်တာနဲ့တူနေခဲ့ရတယ်လို့ပြောတယ်။ဒါပြင်သူနဲ့သွားတွေ့ကြရင်ခေါင်းမယ်။စိတ်ဝင်စားတဲ့အချက်လက်တွေရလဲ။စာရေးဖို့ရနိုင်တာပေါ့လို့ပြောပြီး။ဥပန်ကောင်နေထိုင်ရအောင်ကားနဲ့ထွက်လာကြလေရဲ့။ဥပန်ကောင်နေထိုင်တဲ့တိုက်ခန်းထဲရောက်တဲ့အခါမှာနေရထိုင်ခင်းပေးလိမ့်မယ်ဘလို့လဲဥပန်ကထောင်ထဲမှာ3လလောက်နေခဲ့ရတော့အခြေအနေဘလို့လဲကျိုးအဖိုးတော့ထောင်ထဲမှာနေရလဲတိတ်တော့မစမ်းလာတော့ပါဘူးဒါတဲ့ဥပန်ကအင်းစိန်ထောင်ထဲမှာနေတော့ဟာဆရာဝန်ဦးကျော်တာနဲ့တွေ့ခဲ့တော့တယ်ဆိုသူနဲ့တွေ့ရောဟာဘိုင်ထူးကြသိခဲ့ရလဲသူကတော့လူတက်မော်သူမတက်ဘူးလို့အခိုင်အမာပြောနေရပဲတေသွားလို့စေပညာစမ်းသပ်နေနေပလိတ်တွေဝင်လာပြီးနှောက်ရက်လို့တေးရတာသူစမ်းသပ်နေတဲ့စေပညာအတ္တဝိညာဉ်ရောခန္ဓာကိုယ်ရထုံနိုင်သွင်းနိုင်တဲ့အတ္တပညာမျိုးလို့ပြောတယ်။ပလိတ်တွေရောက်လာတဲ့အချိန်မှာသိသွားရလို့ရခန္ဓာကိုယ်ရအတ္တဝိညာဉ်ထုတ်ထားတဲ့အချိန်နဲ့တိုက်ဆိုင်သွားတော့ပလိတ်တွေကသိပြီးလို့ထင်တာနဲ့သူ့ကိုဖမ်းခေါ်သွားတာနဲ့အပြစ်မရှိရလို့သိရတာလို့ပြောပြတယ်။အစမ်းပါလားခန္ဓာကိုယ်ရဝိညာဉ်လို့တလို့ထုံနိုင်သွင်းနိုင်တဲ့ပညာတွေကရှိပါတယ်။အိန္ဒိယယောဂီတွေနဲ့တိဘက်လာမာတွေမှာအဲ့လိုအတ္တပညာမျိုးရှိပါတယ်။စေပညာလောကမှာတော့ဒါပထမဦးဆုံးဖြစ်မယ်ထင်တယ်အခုတည်ရဲ့လူတွေဆက်ဆက်ကျင်သူအမှုနဲ့ပတ်သက်တဲ့လူတွေပဲဆိုတော့ဥကြောသားများတေရွာတကြောပြန်လာပြီးတော့ကလစားချိန်နေရဖြစ်မလားဆရာအောင်မင်းအောင်စကားချတဲ့အခါမှာဥပန်ကောင်ဟာဆရာဝန်ဥကြောသားကျိုးပိတ်ခံရလို့တည်သွားပြီပဲသူအလောင်းတော့အဲ့နေရသူ့တပည့်တွေလာယူသွားပြီးတော့ထောက်ချက်ဘက်ကမောရဲမြိုင်ခြံရဲမှာမြှုပ်ထားတယ်နောက်ထပ်အဓိကတရားခံတယောက်ကြံနေတယ်ပလိတ်တူသွားခေါ်လာတယ်တည်သွားတဲ့မောင်ထွန်းခိုင်မိန်မမရည်မေလေဒီလိုဖြစ်ခဲ့ရအမှုမှာ तू ကအဓိကတရားခံတယ် तू ကဆရာဝန်ပြေငွေ3ယောက်ယူပြီးတော့မှပလိတ်တူသွားခေါ်တာအဓိကတရားခံ तू ပဲတကယ်လို့ဆရာဝန်ဥကြောတာတပည့်တွေကလက်စားချေနေရမယ်တော့အဲ့ဒီမရည်မေဆိုမင်းကလေးလဲလွတ်လောက်မှမထင်ဘူးအဲ့ဒီမင်းကလေးကပမာနေရလဲပြင်းမပင်ရွာမှာလို့ပြောပြီးစကားဝိုင်းတင်လိုက်ကြတယ်ပြင်းမပင်ရွာမှာမင်္ဂလာတော်မြို့နယ်မှာပါဝင်နေတယ်။ပေါင်ထွန်းကတည်ဆုံသွားပြီးနောက်မှာတော့ဇနီးမရင်မေမှာပြင်မပင်ရွာကိုပြန်သွားပြီးတော့ဥကြောတာဆရာရရငွေ3ရောင်းအရင်နှိပြုပြီးတော့စီးဆိုင်လေးတည်ပြီးတော့နေထိုင်ခဲ့လေ။အဲ့လိုတယောက်တည်းနေထိုင်လာစဉ်တညမှာတော့ကျောင်းမဖွဲအိမ်မကူမတ်တယ်။အိမ်မထဲမှာဆရာဝန်ဥကြောတာရောက်လာတယ်။နင်းကြောင့်ငါအလုပ်တွေရည်ရွယ်ချက်တွေပြက်စီခဲ့ရတာ။ငါလည်းအသက်တည်ခဲ့ရတာ။အဲ့ဒါကြောင့်နင်အခဲမကြည့်ဘူး။နို့တပည့်ရမယ်လို့ပြောပြီးလေပင်းညှပ်ရှေ့တိုးလာတာကြာအလန်တကြားအော်ပြီးတော့လှန်နိုးလာတယ်။နိုးနိုးလာချင်းတဲပေါက်ကနေအပြင်ကိုလှမ်းကြည့်လိုက်တော့တဲနဲ့မနီမွေးမှာရက်နေရဲ့မမဲတတန်ယူမြင်ရတယ်။မမဲတတန်ကြီးမှာအတန်ကြားတဲ့အထိသူ့တဲဘက်ကိုကြည့်နေပြီးမှအမောင်နဲ့ဝင်ရောက်ပြက်ခွဲသွားလိမ့်တယ်။နောက်နှစ်ရက်ကြာတဲ့အခါမှာတော့မင်္ဂလာအောင်စေးကဆိုင်အတွက်ပစ္စည်းဝယ်ပြီးတော့တယောက်ထဲပြန်လာလေရာရွာနဲ့မနီမွေးလမ်းတနေရာရောက်တော့နေနေချင်းဆိုင်ဘက်ကနေအဝင်းနဲ့ကြီးခြုံထားတဲ့လူကြီးတယောက်လျှောက်လာတယ်။မ
မင်းမေကအိမ်မက်ထဲမှာတွေ့ရတယ်။အဝိမဲဆောင်တားလူယူတတိရတာကြာစိတ်ထဲမှာထိတ်လန့်သွားတယ်။တပြေးပြေးလူချင်းနီးလာတဲ့အခါမှာထူလူရရုတ်တရက်ရက်လိုက်တာကြာမင်းမေကလည်းရောင်ရမ်းပြီးတော့ရက်တန်းလိုက်တယ်။ထို့အခါအဝိနဲ့ဆောင်တားလူယူကခန်းခန်းငိုက်ဆောင်တားတဲ့ညခမောက်ကြီးကိုမတင်လိုက်ပြီးလေဘင်းမှာပတ်ထားတဲ့အဝိစာကိုဖယ်လိုက်တယ်။ဟမ်ဦးကျော်သားမင်းမေအရှိမရက်နဲ့အဖိုးကြီးမှာတေးဆုံးသွားတဲ့ဆရာဝန်ဦးကျော်သားနဲ့တော်တော်လေးကိုတူတယ်။သူ့ရဲ့လေဘေးမှာလည်းဦးကောင်အနိုင်နိုင်ထိန်းထားရပုံရှိနေကြ။တလုံးလုံးနဲ့ဖြစ်နေလေတော့တယ်။မင်းရင်မေလည်းလက်ထက်အထုပ်ပိုးကြီးလွှတ်ချပြီးတော့ထွက်ပြေးလေတော့တယ်။ဟဲ့ရင်မေးဘာဖြစ်လာလဲ။ရွာရဲ့ရောက်တော့ရွာသားအချို့ကလမ်းမေးတယ်။တတရဲ့ချောက်လို့ဟိုတော့ဆက်ကချောက်လွတ်လိုက်တာ။ကျမဈေးဝယ်လာပစ္စည်းတွေလည်းအဲ့နာမှာကြကြံခဲ့ပါတယ်။လုံးကြပါဦးရှင်။ဒါကြောင့်ရွာသားနှစ်ယောက်ကလိုက်လာပြီးကြည့်တဲ့အခါမှာတောဆက်မှာကြနေရဲ့ဈေးဒုတ်တွေရောပဲတွေ့ရပြီးတော့တခြားဘာမှမတွေ့ရ။သို့တော့မရင်မိတ်စိတ်ထဲမှာတော့ကြောက်ရွံ့နေလေရဲ့။နောက်ပိုင်းရက်တွေမှာတော့တယောက်ထဲမနေရတာကြောင့်ရွာရဲ့မိမယူအဖို့ခေါ်ထားတယ်။သို့တော့ကြောက်မဖွယ်အိမ်မကတော့ရချားမှတ်နေလေရဲ့။တနေ့မေးကနေအိပ်ပျော်သွားစင်မှာလူမဲရသူ့မောင်လာရောက်ပြေးခေါ်ပါတယ်။အဲ့လိုမြင်နေရပေမဲ့လူကလှုပ်လို့မရ။မျိုးလုံးကမြင်ရတယ်လို့အတန်ကိုလဲကြားနေရတယ်။ဒါပေမဲ့စကားပြောလို့အတန်မထွက်တယ်လို့လူကလည်းလုံးဝလှုပ်မရ။သူ့ကိုလူမဲရတောဆက်တနေအောင်ခေါ်ဝါလိမ့်တယ်။လူသူကင်းဝေးရနေရရောက်တဲ့အခါမှာအောက်ကိုချပြီးအဝိနဲ့ကြီးဖုံးကွယ်ထားသူ့မျက်နှာလှက်ပြလိမ့်တယ်။သူ့မျက်နှာမှာပေဆုံးသွားတဲ့ဆရာဝန်ဦးကျော်သားမျက်နှာမျိုးဖြစ်ပြီးတော့ကြောက်မဖွယ်ရကောင်းလာတယ်။နင်းကြောင့်ငါရဲ့စီမံကိန်းတွေစူးစားအထုံးအားလုံးပြက်စီခဲ့ရတာ။ထာအပြင်ငါပါတည်ခဲ့ရတာအဲ့ဒါကြောင့်မြို့အရှင်မထားနိုင်ဘူးထိုးနောက်လူမဲရမနီလာကျိုးခွတ်တခွေထုတ်ပြီးတော့မင်းရင်မေလဲပြန်ရစ်ပတ်ပြီးညှက်တက်လိုက်လေရမင်းရင်မေမှာတည်ဆုံးသွားလေရောတယ်ထိုးနောက်အလောင်းတွေရောအများမြင်တာတဲ့တစ်ခိုင်မှာတန်းလဲဆွဲထားပြီးတော့အမောင်နှဲကိုဝင်ရောက်ပျောက်ကွယ်သွားလေရောတယ်ဒီမောင်တရားကတနေ့တခြားစိတ်ဝင်စားစရာလူသက်မှုတည်တယ်မျိုးဖတ်ရင်အကြောင်းအရာတွေကွင်းဆက်တွေအဲလိုစားရောဆက်ဆက်တွေးတော့ကြည်နေတယ်ထို့အမှုတွေမှာတစ်ခုနဲ့တစ်ခုဆက်ဆက်မှုရှိနေရကြစိတ်ဝင်စားစရာကောင်းလာတယ်ပလိတ်တွေမှာလည်းမော်ရမြိုင်အိမ်နဲ့မနီမိုးရအစ်ပင်တွေချွန်ပုတ်တို့အကာအကွယ်ယူပြီးနေညာမပြတ်စောင့်ကြည့်ပေမဲ့အခြေအနေကတော့မထူးလာပြီဆရာဝန်ဦးကျော်သားရဲ့တမီးမိနှင်းကျော်ကတော့သူ့ရဲ့ဖခင်သေဆုံးသွားပြီးနောက်မော်ရမြိုင်ချမ်းရုံတစ်ခေါက်တောင်မလာတော့ဘူးမောင်သူရနဲ့အိမ်တော်ကြပြီးတော့ตาเดียวอย่าไปนอกพายซีก้องราวก้องก้องไม่ถ่ายไหนหรอบิมวยลายตาเล่มาแลหยอกจ้าเล่ผิดไปแล้วมวยกระเดะฮะยอกาเมือซอพี่ซีนิ่สัตถาจาณีเซนเนี่ยอะตั้นอเนี่ยซู้หินยาราจาเมนนิ้นจอเดียวซีก้องราวก้องก้องไม่หลุดไหนหรอเวหยอกจ้าผิดตัวหมองตัวเนี่ยอู้ชื่อหมองโนเวล้วยอัดทายาเดดาเพียงอกุยะปายมามอเรเมียนเนี่ยปะตะเดะตะเดินเนี่ยแลณีเซนเนี่ยอะเสะไม่เป็ดบาเนี่ยจาซิ้งหญินเนี่ยနီမောတရင်စာကြနဲ့စာစာအဟောင်းတို့စုပုံမြော့ဆက်ဆက်လေးလာနေစင်ပါတပီတယောက်ရောက်လာပြီးတော့အပြင်မှာအဲ့တဲ့တယောက်ရောက်နေပါတယ်လို့လာပြောတယ်ဘသူလဲလဲအမျိုးသမီးတယောက်ပဲနာမည်ကမြတ်တင်းကျူးလို့ပြောပါတယ်မြတ်တင်းကျူးဆိုတဲ့နာမည်ကိုကြားတာကြောင့်နည်းနည်းတော့အံ့ဩသွားတယ်မြတ်တင်းကျူးမှာတက္ကသိုလ်တက်တော်ကတည်ကျွမ်းခဲ့ပူပြီးတော့ဆက်ရှင်တရားသူကြီးရဲ့တမီးဖြစ်တာနဲ့ညီမမနာလည်းကြီးတယ်အထဲကိုလွတ်လာလို့ပြောလေရာတပီလေးပြန်ထွက်သွားပြီးတော့မြတ်တင်းကျူဝင်လာတယ်။မြတ်တင်းကျူပါလားထိုင်ပါ။ကျမတို့မတွေ့ရတာအတော်ကြာပြီနော်။ဟုတ်ပါတယ်။ဒါတက်မြတ်တင်းကျူဘယ်လိုကိစ္စရှိလို့ရောက်လာတာလဲ။တခြားတော့မဟုတ်ပါဘူး။ဖေဖေကိစ္စအတွက်ကိုနီမအကူအညီတောင်းချင်လို့ပါ။ကျမဖေဖေကဆက်ရှင်တရားသူကြီးဆိုတော့သိပါတယ်နော်။ဖေဖေရုံမှာဆရာဝန်တယောက်အမို့စုပ်ဖြတ်ပေးခဲ့ရတယ်။နိုင်ငံသားပြည်ဆရာဝန်ဦးကျော်သားရဲ့အမှုများလားဟုတ်ပါတယ်အခုသတင်းစာရီမှာပါနေအမှုပါပဲတည်ရင်ပေးခဲ့ရတဲ့အမှုပါဦးကျော်သားတည်ဆုံးပြည့်နောက်ပိုင်းမှာအမှုနဲ့သက်ဆိုင်တဲ့လူတွေတယောက်ပြီးတယောက်တည်နေတာကိုနီမောင်လည်းသိပြီးရောပေါ့ခုတော့ဖေဖေအလှည့်ရောက်လာပြီဖေဖေပြောတဲ့အတိုင်းဆိုရင်တည်ရဲ့သူရိစီရောတည်သွားတဲ့ဆရာဝန်ဦးကျော်သားရဲ့ဝိညာဉ်ရောက်လာပြီးတော့6လနောက်ဆက်တယ်လို့ပြောတယ်အဲ့လိုအနောက်အဆက်ခံပြီးတနည်းနည်းနဲ့လေဘေးမှာကျိုးပတ်ခံရပြီးတော့တည်ကြရတာတိုက်ဆိုင်မှာတော့မဟုတ်နိုင်ဘူး။ဘာဖြစ်လို့လဲဆိုတော့တေးရသူတွေအားလုံးဥကြောသားရဲ့ကြောက်မဖွယ်ရပုံမှန်တဲ့တန်ယူတွေ့ပြီးမှတည်ကြရတာ
တော်စမ်းကြတဲ့အဖြစ်ဖြစ်ပဲဒါတမညာသိကျူအဖေကတော့အခုရပိုင်းတွင်မှာဥကြောတာရဲ့ဝိညာဉ်6လက်နေရာကိုခံနေရတယ်ဆက်ရှင်တရားသူကြီးဥမျက်ဆက်နေရနေရာမှာကုတ်ကိုင်းဘက်ရှိအတွင်းဘက်မှာရှိရဲခြံကြဲတစ်ခြံဖြစ်လေတယ်ဥကြောတာကိုကျူပေးပြီးတနှစ်ကြာအခါမှာတော့အမှုမှာပါဝင်ပတ်သက်ခဲ့သူတွေတယောက်ပြီးတယောက်သေဆုံးခဲ့ရတယ်အခုအခါမှာသူ့အလဲကိုရောက်လာပြီလားမပြောတတ်ပေပထမဦးဆုံးကြုံရတဲ့အဖြစ်ဖြစ်မှာညာဘက်အလင်းရောင်ဝိုးတဝါရှိတဲ့အခါမှာပြည်ဒီမောက်ကအပြုံလှမ်းကြည့်လိုက်လျာခြံစည်းကိုအဆက်နာမှာရက်နေရဲ့မမဲ့တတန်ကိုဦးဆုံးလှမ်းမြင်လိုက်ရတယ်။အချိန်အတော်ကြာတဲ့အထိရက်နေရကြစိတ်ထဲမှာမတင်ကြလို့အန်ဇွဲရတနနလန်တမျိုးယူပြီးတော့ထိုးကြည့်တဲ့အခါမှာထိုးနေရာမှာဘာမှမရှိတော့ပြီ။ထိုးညာစိတ်ထဲမှာတခုခုစိုးရိမ်လာကြကောင်းကောင်းအိတ်မပြောနောက်ပိုင်းရက်တွေမှာတော့ဦးမျက်ဆက်မှာကြားထားတာကြဒရဝန်နှစ်ယောက်ကခြံအတွင်းအပြင်ကိုမကြာခဏပတ်ပြီးလှည့်လေကြတာကြောင့်အတန်အသင့်တော့စိတ်သက်သာရရတယ်။သို့တော့တရက်နှစ်ရက်ဖက်အချိန်နေငိမ့်တက်ပြီးတော့သုံးရက်မြောက်တဲ့နေ့မှာတော့ခြံတောက်ရှိသစ်ပင်အောက်မှာမမရက်နေတဲ့တံတန်းကိုမြင်ရပြန်တယ်။ထိုချိန်မှာခြံဆောက်ကလားနှစ်ယောက်အရေးအယောင်လည်းမတွေ့ရ။မတင်ကားလို့အိမ်အောက်ထပ်ကိုဆင်းကြည့်တဲ့အခါမှာကလားနှစ်ယောက်စလုံးမှာသူတို့နေထိုင်ရာအဆောင်တဲရှိမှာငူငူထိုင်နေရတာကိုတွေ့လိုက်ရတယ်။လက်နေမီနဲ့ထိုးကြည့်လိုက်တဲ့အခါမှာနှစ်ယောက်လုံးမျက်လုံးဖွင့်ပြီးတော့ငုတ်တော့အိပ်ပျော်နေကြတယ်။ဟဲ့။စာမင်းနဲ့မူတူတော့ဘလို့ဖြစ်နေရလဲ။လှုံ့နှိုးလိုက်တော့မှနှစ်ယောက်လုံးနိုးလာတယ်လို့ဖြစ်ပြီးတော့မတက်ရက်ကြလေရဲ့။ဟာဆရာကြီး။မင်းတို့အရက်တောက်တာများပြီးတော့ငုတ်တော့အိပ်ပျော်နေရမလား။ကျွန်တော်တို့မအိပ်ပါဘူးဆရာကြီး။ဆရာကြီးအိမ်ဘွားဆင်းလာတာကိုလည်းမြင်ရပါတယ်။ဒါမဲ့ဒီကူလုံးကိုကြိုးကြီးကြီးနဲ့တုတ်ထားတယ်လို့လှုပ်လို့မရလို့ပါ။ဟမ်အကဲကဲနောက်ကိုဒီလိုမဖြစ်စေနဲ့တတိဝရိယထားပြီးစောင့်ကြ။ဦးမြင့်ဆက်လည်းမှာကြပြီးတော့အိမ်ပေါ်ပြန်တက်လာတယ်။နောက်တစ်ချိန်တွေ့ရတဲ့အဖြစ်အပျက်ကတော့၃လုံး၆၆ပဲကောင်းလာတယ်။ဒီနေ့ဦးမြင့်ဆက်ကရုံသွားဖို့သူ့ရဲ့ကားလေးကိုယ်တိုင်မောင်းပြီးတော့ခြံထဲကနေထွက်လာတယ်။ကိုကန်းနဲ့တခြားမှာအရေးရတဲ့သစ်ပင်ပြအုပ်ဆိုထားတာကြောင့်အုပ်အုပ်ဆိုင်ဆိုင်ရှိနေတယ်။တနေရာရောက်တော့သူ့ကနဲ့မလန်မကန်သစ်ပင်အကွယ်ကလူတယောက်ထွက်လာပြီးတော့ကားကိုပြိတက်ပြီးတော့ရက်လိုက်ရတယ်ထိုးလို့မှအဝိမဲခြုံတာပြီးတော့ညခမဝါယူဆောင်းထားတာကြောင့်မျက်နှာအောင်မမြင်ရဦးမျက်ဆံကမိမိကိုရဲမှုပဲထင်တာကြောင့်ဘေးမှာအတင်းချတာတဲ့တနက်ကိုကောက်ယူလိုက်တယ်ထိုးသူကကားရှိတတရရှောက်လာပြီးအနားရောက်တဲ့အခါမှာအုတ်ထုတ်အဝါယူအပေါ်မှတင်ပြလိုက်တယ်ကားရှိမှရက်နေသူမှတခြားမဟုတ်သူ့ကြိုးပေးလိုက်တဲ့ဆရာဝန်ဦးကျော်သားပဲဖြစ်တော့တယ်သို့တော့ဦးကျော်သားမျက်နှာမှာပုံမှန်မရှိတော့ပဲမျက်လုံးကအပြင်ဘက်ကိုပြုတ်ထွက်နေပြီးတော့မျက်နှာကတစ်ဖက်ကိုစောင်းကျနေတယ်။ဒါပြင်အစစ်ပြုတ်နေလေပင်ရရွှေထွက်နေပြီးတော့ခေါင်းကဒရင်တရားဖြစ်နေတယ်။ကျိုးပေးခံရတော့ကကျိုးတန်ချလေပင်အစ်ထွက်သွားတာကြောင့်မျက်နှာပုံမှန်တံတန်ပြက်ပြီးအစ်ထွက်နေပြီမဲ့ဦးကျော်သားမင်းတော့ကောင်းကောင်းသိနိုင်တယ်။ရုပ်တရက်ဦးကျော်သားကိုတွေးလိုက်ရတာကြောင့်ဘာလို့ရမယ်မသိအောင်ရှိနေစဉ်အုတ်ထုတ်ကြီးကိုပြန်ဆောင်မရနာလမ်းဘေးကိုပြန်ဆင်းပြီးသစ်ပင်နေတော့ကိုဝင်ရောက်ပြောက်ခွေွားလေရောတယ်ထို့အခါမှာတိုးလုံးချောက်ချစွာနဲ့ကားကိုမောင်းထွက်ခဲ့ရတယ်နောက်တည့်ရက်မှာတော့ဦးမျက်ဆက်နေမယ်နဲ့စားလိုက်ကစားအေးရောက်လာတာကြောင့်ဖောက်ကြည့်တဲ့အခါမှာမိမိပြုတ်တော့ကန်အတိုင်းမိမိခံရမယ်တူညီသောတုတ်ပြန်မှုတွေကတဲ့အလှယ်ကိုရောက်လာတော့မယ်လို့ရှင်းသားထားလေရဲ့ဖေဖေလည်းအရေးစာကိုဖတ်ပြီးခဲ့တဲ့အတုံးလုံး၆ချနေပြီးတော့မအိနိုင်မစားနိုင်ဖြစ်နေတော့တာပဲ။ဒါကြောင့်ကိုနီမကိုအကူညီတောင်းရအောင်လို့လာခဲ့တာ။ပလိန်နဲ့စုံတော့သူအကြောင်းကြပြီးတော့အကူညီတောင်းခြင်းရောမကောင်းလား။သူတို့အကြောင်းကြလည်းအသိတော့ထူးကြမှမထင်ပါဘူး။ဘာလို့လဲဆိုတော့ပလိန်အဖွဲ့ရလူရာတယောက်ပြီးတော့အသက်ခံနေရတာဆိုတော့ကိုနီမအနေနဲ့တက်နိုင်တော့ကူညီပေးစီချင်ပါတယ်လို့တောင်းမှပြောဆိုလေရာနီမအနေနဲ့လည်းသူကိုယ်တိုင်ကလည်းစိတ်ဝင်စားတယ်။ကျောင်းနေပန်မိတ်ဆွေတယောက်ရဲ့အရေးကိစ္စလည်းဖြစ်နေရကြ။မငင်းတာတော့ပဲ။တနိုင်တဲ့များအကူညီပေးမဲ့ကြောင့်ဂတိပေးလိုက်လေရ။ညာတင်းစုလည်းအတန်အသေးစိတ်သက်သာရသွားပုံနဲ့ပြန်သွားလေရောတယ်။ညာတင်းစုတို့အဲ့ရောနေမောင်ရောက်သွားတဲ့အချိန်မှာဦးမြင့်ဆန်အချိန်နေမှာတော်တော်လေးဆိုးဝါးနေပြီ။ထိုင်လန်ကြောက်မှုတွေနဲ့မကြကနာတွေ့ကြုံရတာကြောင့်မအိမ်နိုင်မစားနိုင်ဖြစ်ပြီးတော့အဲ့ရပေါ်လဲနေအချိန်မျိုးရောက်နေရောတယ်။နီမောင်ရောက်တဲ့အခါမှာမြတ်တင်းကျူဟာဖခင်နဲ့မိဆက်ပေးလေရဲ့ဖေဖေဒါကသမီးရဲ့ကျောင်းနေပဲမိဆွေလ
the mere goni maulu quavare, Pivita goni bibu dua, the mere goni down yau lada. A gulu do the gaio labio goni pia, jesu de my monima, tame, uya geza, the tadu goni bilu miau tene. Tilulem hobau, the other not hushi, a pit hurashia mama, do not anna demia, goni bibame. The sailor udu donario, pupia busy to mare. Ura, do yes a coyane, lunai no mematimo. Do an yara yola. A matema zosia conem yanane. Bom mother dayo, yen a duin yara. A pima do do yala u. Udo da, ugurai, do me tagalu, di doa jabimala. The tang nemo bene, do me be a doozwa. Do you tons at mamishia? The day dina, matimatinta yaramala. Di la le sui doca yam nivane. Di a moom a bobo, some sambibame. จะโน้ตอ่ะเอ็นเซ่ทาวน์ทาวน์บายสิโออู้อันนี้เนี่ยซาเตสาวยี่ปีบ่าทุน่าอู้มีเสียงอ่ะเอ็นเซ่ทาวน์บายสิโอซาเตสาวยี่ปีลีเนี่ยนี่มาว่ากาเนี่ยอู้เป็นกาวเป็นคอบิโอเอ็นเซ่ทาวน์ตัวลีเนี่ยเอ็นเซ่ทาวน์อยู่ยาวเด็กขามาเสียงเดียดูจีอู้มีเสียงยี่ปีไล่เดชาจ้าทาวน์บายอ่ะทาวน์เนี่ยด้วยจริงดูอยู่ด้วยกุญปีไล่เดเสียงเวนอู้จอดอ่ะทาวน์มาสิโรว่าทาวน์อยู่เกจาร์เนี่ยทาวน์มูทาวน์จะทาวน์เ
င်သားတို့ဘာတွေ့ခွင့်ရတာတီးလို့တမမေးမြန်းဝင်ရခဲ့လေရေမေးပြန်လောက်မှာတော့နေမောင်တို့နေရာမှာမကိုလန်းကိုလာပြီးတော့ဥကြောတာထူထောင်ထားတဲ့စေကံဝင်ကြလေရေစေကံကိုလက်ရှိကြီးကျက်လောက်ကနေသူမှာဥရွှေမှာကိုရိုင်းမဲဖြစ်လေရေစေကံရောက်တော့မင်းနှင်းကျော်ရဲ့ယောက်ျားလည်းဖြစ်စေကံကိုတာဝန်ယူလောက်ကနေသူမောင်သူရွားနဲ့တွေ့ရလေရေဘာကိစ္စများဟာရှိလို့ပါလဲစေအောင်ဝင်ဥရွှေမောင်နဲ့တွေ့ချင်လို့ပါဖေဖေမရှိပါဘူးကျွန်တော်တို့ကပလိပကမဟုတ်ပါဘူးတခြားကိစ္စနဲ့တွေ့မှာပါခတ်တာပဲဖေဖေကလည်းအခုတလောအေးအေးဟုတ်မနေရဘူးကိုအလုပ်ကိုလုပ်ရင်းနဲ့မကြာခဏအမေးမျက်စိစိခံနေရတော့ပဲဟိုအနောက်ဘက်အခန်းထဲသာဝင်သွားပါဒီမောင်တို့နှစ်ယောက်လည်းသူညွန်ပြရဲ့အခန်းထဲဝင်လေရာတီးတက်ပြေတာအခန်းထဲမှာဆရာဝန်ဥရွှေမောင်နဲ့တွေ့ရလေရဲ့ကျွန်တော်ညီမောင်မှာသူကတော့ဥပန်ကောင်းလို့ခေါ်ပါတယ်ကျုပ်ကတော့ဥရွှေမောင်မှာထိုင်ကြပါကျွန်တော်ကသုတေသနသမားပါစေပညာကိုသုတေသနပြုနေရပါစေပညာနဲ့ပတ်သက်ပြီးတော့သုတေသနပြုစရာတွေအများကြီးပဲဒီကိစ္စကိုဦးစားပေးပြီးတော့လေ့လာနေရတယ်အတ္တဝိညာဉ်နဲ့သက်ဆိုင်တဲ့ကိစ္စပါကျွန်တော်ကလူတွေတရိစ္ဆာန်တွေအတ္တလို့ခေါ်တဲ့ဝိညာဉ်ကိုလိုတလိုနှုတ်နိုင်သွင်းနိုင်တဲ့ပညာရပ်မျိုးစိတ်ဝင်စားပါတယ်တချင်ကဦးနဲ့အတူလက်တွေ့ခဲ့တဲ့ဆရာဝန်ဦးကျော်တာဆိုတာကျွန်တော်စိတ်ဝင်စားတဲ့ပညာရပ်မျိုးတွေကျွန်းကျင်တက်မြောက်တယ်လို့သိရတယ်ကျွန်တော်အခုလာခဲ့တာဥစီမှာအဲ့ပညာနဲ့ပတ်သက်ပြီးတော့မတမ်းမရွံ့များကြံခဲ့သလားလို့ကျိုးကဒီပညာတွေကိုမတက်ကြွမအောင်ဆရာကြီးရှိစဉ်အခုသဘောမျိုးနဲ့ပဲဝိုင်းလုပ်ပြီးခဲ့ရတာပါသူရဲ့မတ်တန်တွေဘယ်မှာထားရဲဆိုတာလဲကျိုးမသိပါဘူးဒါပြည့်ကိုဆရာကြီးရှိတော်ကသူတည်တနာပြုခဲ့နေရဘယ်နေရာမှာလဲထောက်ကြံပတ်မှာပါအဲ့နေရာတော့ပြီးတော့လေ့လာကျင်တယ်ရလားတော်ကျင်တပတ်ဆိုရင်လည်းတော်ပေါ့အဲ့ဒီမှာချန်စောက်တယောက်ရှိရယ်သူကခွင့်ပြုမယ်ဆိုရင်တော့လေးလာကြည့်ကြပါလို့ပြောလေရနေမောင်တို့လည်းသူ့နှုတ်ဆက်ပြီးတော့ပြန်ထွက်လာခဲ့တယ်နေမောင်ကကားကိုစေကန်းရှိရမောင်းထွက်လာပြီးအတော်ဝေးရောက်မှပြန်လှည့်ပြီးစေကန်းနဲ့မနေမဝေးမှရက်တက်ထားလိုက်လေရလာရွက်ခဲ့ကြတဲ့အခါမှာစေကန်းနဲ့ကဥရွှေမောင်းထွက်လာတယ်အတန်ကြာတော့အချိန်နဲ့ကားမောင်းထွက်သွားလေရနေမောင်ကကားရဲ့အနေထိုင်ကြည့်နေတယ်သူဖေးသွားတာလေထောက်ကြပကမောရမြိုင်ကိုသွားတာဖြစ်မှာပေါ့ကျွန်တော်တို့မြောက်ခင်အရင်ရောက်သွားပြီးတော့စီစဉ်ကြရဲသွားပြီးစီစဉ်နေရနေမှာပေါ့ဒီလိုကြည့်ရတာတခုခုဖုံးခွက်ထားတဲ့ပုံပဲအခုပေါပေါက်နေလို့တက်မှုတွေကသူနဲ့များတနည်းနည်းပတ်သက်နေတာအကောင်းဆုံးကတော့မောရမြိုင်ရအဓိကနေရာဆိုတော့အဲ့ဒီကိုသွားရင်တင်းလူစားတော့ရနိုင်မယ်ဘယ်တော့သွားမလဲဘယ်သူမှမမြင်အောင်ညဘက်သွားကြည့်ကြတာပေါ့မိမောင်တို့ထောက်ကြပ်ပဲရောက်တဲ့ခါမှာမော်တော်ကားကိုတင်းတော်နေရာမှာရပ်ထားပြီးတော့လမ်းအတိုင်းချီချင်းဝင်သွားလေတယ်။သူတို့ရောက်သွားတဲ့ချိန်မှာညနေပိုင်းဖြစ်တာကြောင့်အလင်းရောက်အချုပ်ရှိနေပြီမယ်။မော်ရမြန်ချိန်တဝိုင်းမှာတော့မောင်စပြိုနေပြီ။မိမောင်တို့လမ်းအတိုင်းလျှောက်သွားစဉ်မှာအတွင်းဘက်ကမောင်ထွက်လာတဲ့မော်တော်ကားတန်ကိုကြားလိုက်ရတော့လမ်းဘေးခြုံထဲမှာဝင်နေလိုက်ကြတယ်။ကားမှာဥရွှေမောင်စီရဲ့ကားပဲဖြစ်လေ။ဥရွှေမောင်ရဲ့ကားတော်တော်ဝေးရောက်သွားတော့မှဆက်လျှောက်လာခဲ့ကြတယ်။မိမောင်ကစေထားတဲ့ချင်တကာကိုတွန်းကြည့်ရခါမှအလွယ်တကူပွင့်သွားလေရဲ့
เนี่ยตาตีที่สอดทาบิเอาไว้ลาเลยอ่ะฉันเอาตัวเนี่ยเอาเทคามาโอ้กูเอาตัวลงดูลายอะไรอู้จอดได้โอ้กูเว้ยเตี้ยเราเอ็มเอ็มใช่ไหมทำไมเปย์บงเนี่ยเป็นนี่เตี้ยว่าเปลี่ยนลาเลยสวัสดีบุลูเลยตะกูดูสนาเสียวเองอู้จอดตาตีเบียนออกมาตุตาตั้มอยู่เนี่ยตะบีเอ็มเชื่อได้อู้ชิมาลูลูเลยว่าจังเก็บไปเนี่ยที่โอ้กูพาลูดีได้พิจารณาไม่ตีอยู่เนาะจันนโรเอ็นจีปะกูตัวจี้อ่ะ เอ็งดูคุณลงมาเลยไม่มาเนี่ยแต่ก็เอาหน้าเอาไปชนิดจีนิสมาเอามาอย่างเดียวเจ้าเสียก่อนเนี่ยนานเนี่ยลุยเดียวถอดเลยพากย์จะชิลเลยที่เอ็งนั่งวันจีจินลูกบ้าจันนโรอุ้ยมาเนี่ยเลยดูเก็บไปบ้าไปเทวันจีพิอาศิที่ลูกจะเล่ากูตะบอนเนี่ยกูวันจีบอทำไมตะคุณลงมาเลยไหมเอ็งนั่งเอาไปท่าเด็กอะไรมาพูนเนี่ยตะคุณพี่แกกูตะบอนเนี่ยกูไม่ไปหรอก เอ้ยลูกพี่ว่าเอามาเนี่ยเปลี่ยนเวรตัวเลยทุนเอาหนีมาโน่เลยสิทายเด็กเอาตรงพื้นมีว่าเทวเวงเกจารีเลยเอ้ยเอาถ้ากูไล่จีบไปไหมตามแม่ต้องพิเกบอย่างเลยเอ้ยแกเนี่ยต้องสอบพิเศษชุดตัวยาลีเลยนี่มาว่าเชียร์เลยอยากดูดูดีอย่างไล่จีนิสมาอุปนิสัยเนี่ยจะมีประมาณเช่นเจนี่เนี่ยพนักเชียร์เรียบเฉลี่ย รู้เดียวเชียร์เรียวมั่วผู้เนี่ยต้องเอาเชียร์พี่ผู้มีอะไรพี่ว่าพนักเชียร์เรียเลยแต่ผมเสนอส่วนไปเลยดูเชียร์พี่ผู้มีอะไรทุนนั่นเนี่ยตาปูจะเข้าใจปูจะมารอแข่งเพื่อสิมุติเต็มมีอะไรไปถ่ายแข่งเจ้าไปดูอย่างไรเสียวไม่อุจจาระตุลุตนาพี่แกแข่งพี่ผู้มีอะไรปูจะไล่จีบไปไหมทุลุรู้มาดูอย่างไรจ้าเอาทักกูเปลี่ยนเส้นอะไรทุ่ยใช่ไหมเอ็งยังมาตัวเมาหนีไปเลิกกันเส้นอะไรมา นอกจากอาจารย์จะรู้เพื่อคะแนนเลขจีเอ๋สสว่าไปถ่ายแคมป์ป่าวมาเยี่ยนเนี่ยไม่แม้แต่เดียวมีรายละเอียดจ้าแล้วในมีเนื้อทุจริตเปลี่ยนอะไรท้อเพื่อคะแนนเจ้าตัวเลยเอ๋อาจารย์จะเอาจริงหรือไม่ชินิมทุรอมาเอาทักกูเซนลายยาเอ็งเนี่ยเปลี่ยนทัวร์ลาโรตัวหัวหน้าว่าตัวยาเอ๋ฉันจะเอาอยู่มาตัวยาโรบีนี่มาเนี่ยอุปนิสัยเองเปลี่ยนเอาตัวตัวหมาวในบีมีอะไรจู้ว่าเสพปุ่นในบ้านเนี่ยทัศน์เอาในลีเอ๋เชนีบาดูตีเลม
ောက်လာပြီးတော့စတဆောင်လာပြီးသွားတယ်။စာအိတ်တလုံးပေးရချောက်ဖတ်ကြည့်လိုက်တယ်။မိမိပြုခဲ့တဲ့ကံအတိုင်းမလွဲမသွေခံရမှာပဲ။ဘလို့မှတားဆီးလို့မရနိုင်ဘူး။တူညီတော့တုတ်ပြန်မှုရဖို့အချိန်မဝေးတော့ဘူး။တေရွာပြန်လာသူ။အင်္ဂလိပ်ဘာသာနဲ့ရေးသားထားတဲ့စာကိုတွေ့လိုက်ရတယ်။ဒီစာကိုဥဖတ်ပြီးပြီလား။ဖေဖေကတော့ပေးမဖတ်ဘူး။သူဖတ်မင်းစိတ်ဆင်းရမှာစိုးလို့။ကောင်းတယ်အဒီစာကိုကျွန်တော်ယူထားလိုက်မယ်။ထိုညနေမောင်းတဲ့ဥပန်ကောင်တို့အတွက်အိမ်ရဲ့အပေါ်တခန်ထဲမှာစီစဉ်ပေးလေတယ်။ထိုအခန်းကြည့်ရင် channel ကိုလှမ်းမြင်နိုင်တယ်။နေရောင်သားမအိတ်သေးပဲ။ညာတိတူစီစဉ်ပေးတဲ့ coffee နဲ့လက်ဖက်ချံတောင်းရင်အမှုအကြောင်းတာမင်ဆွေးနွေးကြလေတယ်။နေရောင်သားစကားပြောနေစင်မှာတပြေးပြေးညနေပောင်ရောက်လာတယ်။ထိုအချိန်မှာလေနဲ့အတူသင်ပြနေရင်နဲ့ဝင်လာတယ်။အဖအနှခေါပဝါနဲ့အမျက်စီးထားလိုက်။နေမောင်းဥပန်ကောင်တတိပေးရင်သူကိုယ်တိုင်းလည်းပဝါနဲ့စီးထားလိုက်တယ်။ပြီးတော့အခန်းထဲမှာထွန်တာမိခလုတ်ကိုပိတ်လိုက်လေရ။မောင်ကြွားလေရော်တယ်။သူတို့ရှိနေနေရခြင်းခြံပေါ်ဝါမှာစောင့်နေကြတဲ့ကလားနှစ်ယောက်ကိုတော်လကားအိမ်ပေါ်ဝါမှာစောင့်နေတဲ့ပလိန်နှစ်ယောက်ကိုတော်လကားလှမ်းမြင်ရတယ်။ကလားနှစ်ယောက်ကိုမတွေ့ရပေမဲ့အိမ်ပေါ်ဝါမှာရှိပလိန်နှစ်ယောက်ကိုတော့မြင်ရတယ်။ပလိန်နှစ်ယောက်မှာအိမ်နေရောင်ကျုံးမိပြီးတော့မလုံးမရှက်နဲ့တောက်တောင်ရက်နေတယ်။ဦးမြင့်ဆန်တို့မိသားစုတွေမှာအိမ်ပေါ်တက်မှာနေရကြဆိုရေးစရာတော့တိတ်မရှိပြီ။နီမောင်ခြံဝန်းတော့ဝိုက်ကိုအကဲခတ်ကြည့်နေစင်မှာခြံစိုးတနေရာမှာလှုပ်ခနဲဖြစ်သွားပြီးတော့မမဲတတန်ကြီးခြံထဲကိုတိုးဝင်လာတယ်။နီမောင်တို့ရှိနေတဲ့အခန်းမှာအောက်ထပ်မှာရှိရာချောက်ပြတင်းမောက်ဖွင့်ထားတဲ့အခန်းရှိရာကိုမတင်ကားတလို့လှမ်းကြည့်နေတယ်။နီမောင်ကအကွက်နေရာမှာရက်နေတယ်။ထို့အချိန်မှာမမဲတတန်ကြီးကအိမ်ပေါ်ကတလန်းချင်းတိုးလာတယ်။ခမောင်အဝိုင်းကိုစောင့်ထားပြီးတော့တကူလုံးအဝင်းနဲ့ကြီးကိုခြုံထားလေရဲ့။အိမ်ပေါ်ကမှစောင့်နေတဲ့ပလိန်နှစ်ယောက်ကိုတော့လကားလုံးဝမလှုပ်ပြီ။ထုံလူဝင်လာနေပြီမဲ့ခြံပေါ်ဝါမှာစောင့်နေကလားနှစ်ယောက်လဲမလှုပ်ရှာတာထူးဆန်းလာတယ်။အကယ်၍အိမ်ထဲဝင်တော့မယ်ဆိုရင်ညီမအနေနဲ့မလွဲမသွေတားဆီးရတော့မယ်။ထို့အချိန်မှာမမဲတတန်ရအိမ်ပေါ်ဝါတလန်းချင်းလျှောက်သွားပြီးတော့ပလိန်နှစ်ယောက်ကိုတစ်ချက်ကြည့်လိုက်တယ်။ပလိန်နှစ်ယောက်မှာတောင်းတောင်ကြီးဖြစ်နေတယ်။အဲ့ဒီအချိန်မှာတော့ကလောက်ကိုဖွင့်မှုစူးစားနေတယ်။ထို့အချိန်မှာညီမတို့နှစ်ယောက်ကအနောက်ဘက်ကလှည့်ပြီးအပြင်ကိုထွက်တယ်။အပြင်ရောက်တဲ့အခါမှာအိမ်ပြကကပ်ပြီးအိမ်ရှိဘက်ကိုလှည့်လာကြတယ်။မလုံးနဲ့လို့
ဒီမောတနနဲ့ချိန်မြောအမေးပေးလိုက်တယ်ထို့ချိန်မှာမမေတတန်ကနောက်ကိုလှည့်လာတာနဲ့ဝေးယုံနေရအနူးမြူရောက်ကြည့်လို့လှည့်လက်တဲ့အလင်းနဲ့ထိုးထွက်လာတာကြောင့်နေရောက်တာဘေးကိုလှည့်ပြီးတော့ရှောင်လိုက်ရတယ်မမေတတန်စီကထွက်လာတယ်အလင်းရောက်တဲ့ချိန်မြေတပင်တရွတ်တွေမှာလောင်မီကျတယ်လို့ကျွမ်းသွားလေတော့တယ်ဒီမောတော့ဘေးလို့ရောက်ရှောက်တဲ့နေစင်မှာမမေတတန်ရချန်ပါဝါနဲ့အပြုံပြန်ထွက်ပါပြီထို့
မီးကျွမ်းတွေရဲ့တပင့်အချို့နဲ့မီးလောင်တွေရဲ့တပင့်တကိုင်းတို့တွေ့လာရတယ်။ထို့အခါမှာအပေါ်တကားအများတင်းကျူလိုဆင်းလာကြတယ်။ဖပစ်တာလဲကိုနေမှာ။ညာတင်းကျူကအထိုက်တလန့်မရကြညီမအကြောင်းဆုံးပြပြလိုက်တယ်။ဟမ်သူတို့ရှိနေရတာနဲ့ဘလို့ဖြစ်တာလဲ။သူတို့နှစ်ယောက်ကချမ်းဆောင်နှစ်ယောက်ပါမေးစင်းဝင်းမိပြီးတော့မလုံနိုင်တော့ဘူး။လူသက်သမားဒီနည်းကိုတုံပြီးတော့လူတွေကိုဖန့်ခေါ်လာတာပါပဲ။တနေရာရောက်တော့မှသူတက်ကျင်တဲ့ပုံစံတိုင်းလေပြို့ကျိုးနဲ့ရစ်တက်ခဲတာပါဒီညကိုနီမောင်တို့တမရှင်ဖေဖေတို့အသက်ခံမှာအသိချပါပဲကျွန်မသိပြီးတော့ကြီးစုတင်တာပဲရပါတယ်ညာတင်ကျူဦးရဲ့အသက်နဲ့ခင်မို့ကျွန်တော်အစွမ်းကုန်ကူညီပါမယ်လို့ပြောလိုက်လေရညာတင်ကျူမှာမျက်ရည်လေးအဝိုင်းထားနဲ့ကြည်နေရှာတယ်ထို့နောက်သတိမိတ်နေရဲ့ချက်ဆောင်နေအောင်နဲ့ပလိန်ညောက်ကိုဖြေးစင်းနဲ့ပြုတ်လုပေးလိုက်တော့မှသတိပြန်ရလာတယ်သူတို့မှာအဖြစ်မဲ့သိရတဲ့အခါမှာများစွာအကြောက်ရွံ့နေကြတယ်။ထိုညဘသူမှမအိတ်တော့ပဲစကားပြောရင်းဆောင်နေရ။နောက်ထပ်ထူးခြားမှုတွေ့ရတော့ပြီ။အမောင်တို့တွေကတော့ပအဝင်ချင်းကိုဖုံးလွှမ်းထားနေတော့မယ်။နောက်တနေ့မနက်ပိုင်းထုတ်ဝေတဲ့သတင်းစာတွေမှာစွဲချရှိနေဦးမင်းတင်တွေကအသက်ခံရတဲ့သတင်းတွေအကျယ်တဝန်းပါလာလေရဲ့။ဒီမောင်သတင်းစာကိုဖတ်ကြည့်ပြီးတော့တပြင်းချလိုက်မိရဲ့။ဥတော်သားရဲ့အမှုသွားအမှုလာတယ်မှာပါဝင်ပတ်သက်တဲ့လူတတော်များတော့တယောက်ပြီးတယောက်တည်ရတိတ်ပြီးတော့မကြံတော့ကျွန်တော်ပြစ်မှတ်ထားတဲ့အတိုင်းဆိုရင်သူ့ကိုကျိုးမိတ်ပေးခဲ့တဲ့တရားသူကြီးဦးမြတ်ဆန်နဲ့မင်္ဂလာအောင်ကတ်တယ်ဟာဌာနကိုဥပဆန်တို့ပဲကြံတော့တယ်အခုကျိုးတို့ဘယ်လိုလုပ်မလဲမောင်နေမှာမင်္ဂလာအောင်ကတ်တယ်ဟာဌာနကိုဥပဆန်စီသွားကြရင်ကောင်းမယ်ထို့နောက်နှစ်ယောက်သာမင်္ဂလာအောင်ကတ်တယ်ကိုထွက်ခေကြတယ်ဒီမောင်ကလိုင်းကိစ္စကိုပြပြလိုက်တဲ့အခါမှာဥပဆံမှာအတော်အတန်အာသက်တော်မှုရတယ်။ထို့နောက်သူ့ရဲ့ယုံကန်တဲ့ကိုဖိတ်ခေါ်သွားပြီးတော့စကားပြောကြတယ်။ဒီမောင်ကညကြုံတွေ့ရတဲ့အဖြစ်အပျက်တွေကိုပြပြလိုက်လေရဥပဆံမှာထိတ်လန့်တုန်လှုပ်သွားပုံရတယ်။ဥပဆံစီမှာဘလို့ထူးခြားမှုတွေတွေ့ရပြီလဲ။ကျိုးချူတီးပြီးလို့အိမ်ပြန်သွားတဲ့တညမှာအမောင်ထဲမှာရင်နေရဲမမဲတဲ့တန်ရုံမြင်လာရတယ်။တနက်နဲ့ပြစ်မလုံလုံတော့ပျောက်သွားတယ်။ဒါထက်မောင်နီမောင်တို့စုံစမ်းရတာတွေကိုပြောပြပါဦးနီမောင်နဲ့ဥပဆန်တို့မှာအမှုနဲ့ပတ်သက်တဲ့အကြောင်းတွေပြုလုပ်မဲ့အစီအစဉ်တွေကိုတိုင်ပင်ဆွေးနွေးကြလေရဲ့ထို့အစီအစဉ်တွေထဲမှာမော်ရက်မြိုင်ချန်နဲ့အိမ်ပောင်ဝင်ချင်းရောလိုအပ်စွာစောင့်ကြည့်ရမယ့်အစီအစဉ်တွေပါလေရဲ့ဥပဆန်စီကပြန်လာပြီးဦးမြတ်ဆန်အိမ်ရောက်တဲ့အခါမှာသူ့အတွက်စာတစ်စောင်ရောက်နေတယ်ဖောက်ကြည့်တဲ့အခါမှာကိုနဲ့မဆိုင်တဲ့အလုပ်ကိုဝန်မပါပါနဲ့ရှက်တန်းရရပါရှေးဆက်တွင်အသက်သေးလိမ့်မယ်လောင်မီဆဲလို့ရေးသားထားတယ်လူသက်သမားပို့လိုက်တဲ့စာပါ तू ကကျွန်တော်တို့ခြေလှမ်းကိုသိမြဲပုံမယ် तू လက်မဥကင်မှာကျွန်တော်လက်ဥဖို့အရေးကြီးတယ်ညာတင်းစုနဲ့တာမင်ပြီးရဲ့နာဦးမြတ်ဆန်ကိုလိုဝက်စွာနဲ့နေမျိုးတစ်မျိုးပို့ပေးလိုက်တယ်အပြင်မှာတော့ဦးမြတ်ဆန်နေမကောင်းလို့အိမ်မှာပဲနေရတယ်လို့သတင်းလွှင့်ထားတယ်နောက်တစ်ရက်မှာဘန်းကတည်းကပလိန်ယောက်ကိုပြန်ခိုင်းပြီးနေမောင်တော့ထိုအိမ်မှာဆက်နေလေတယ်တပတ်ကြာတဲ့အထိမထူးကြလေရတနေ့မှာအသက်50အရွယ်ရှိရဲ့လူကြီးတယောက်ရောက်လာတယ်။ကျိုးကနေမနေရပါအမှုကိစ္စအတွက်တရားသူကြီးမင်းနဲ့တွေ့ရအောင်လာတာပါ။ဖေဖေအတော်လေးနေမကောင်းဖြစ်နေလို့တရားဟုတ်မသွားနိုင်ပါဘူးရှင့်ခွင့်ယူထားပါတယ်။ဒီလိုဆိုလဲနောက်မှပဲတစ်ခေါက်လာခဲ့ပါမယ်။ပြန်လိုက်ပါအောင်မယ်လို့ပြောပြီးတော့ပြန်သွားတယ်။နောက်တရားနေရတီမထူးကြလေရ။တညမှာတင်းပြနေရက်နဲ့နေဝင်လာပြီးတအိမ်လုံးအိပ်ပျော်သွားစင်မှာမင်းတတန်ရအိမ်ထဲဝင်လာလေရ။ကရင်ပေါ်မှာအိပ်ပျော်နေသူပွေယူသွားလေတယ်။ထို့နောက်ခြံစည်းနဲ့မနီမွေးမှာရက်ထားတဲ့ကားပေါ်တင်ပြီးတော့မောင်းထွက်သွားလေတော့တယ်။မော်ရက်မြိုက်ခြံယူမောင်းသွားတာဖြစ်လေ။ခြံဝောက်ရောက်တဲ့အခါမှာခြံဆောက်ကြီးဥဆန်တာတကားကိုဖွင့်ပေးလေတယ်။အိမ်ပေါ်ဝောက်ရောက်တဲ့အခါမှာမိနေသူအိမ်ပေါ်ပွေခေါ်သွားလေတယ်။လိုဝက်အခန်းရှိရောက်တဲ့အခါမှာတကားခောက်လိုက်လေရာတကားနှစ်ချက်ပွင့်သွားလေတယ်။ပါလာခဲ့ပြီလား။ခေါ်လာခဲ့ပါပြီဆရာကြီး။ပွေးကြည့်လာတဲ့သူကတင်ပေါ်တင်ပြီးရောမိဖွင့်လိုက်တယ်။ဟမ်ခမရခေါ်လိုက်သူကတရားသူကြီးဦးမြတ်ဆန်မှာမဟုတ်ပဲ။သူ့အိမ်ရောက်နေနှစ်ယောက်အနက်ကတစ်ယောက်ပဲ။သူ့ကျုပ်ကောင်းကောင်းတည်တယ်။ထောင်ထဲမှာတော့သူနဲ့အတူနေဘူးတယ်။သူ့နာမည်ကဦးပန်ကောင်းတဲ့။ဒါပြင်ဘယ်လိုလုပ်ကြမလဲဆရာကြီး
Zodo tepe yai kayarabe. Pavabi tu pian buluar mapito. Lua canema, bait halai. Mene ubangao buivio. Lua can she out lali, eh? A woman tong dadua, ubangao buivi. A canal windavio, kalogu pian nalia. Nay a boga pian baitwali, eh? Tonal jambia about the coat point me. Ubangao, I'll go pitao, hand pian like eh. The remaining ubangao lenapaka, nyota lavi. A boa luye lemunia. Lawas on a coat halide. The table on I mean, me le dolly, eh? Toka, Ubanga, tie a lie. Together Ubangama, the dimini amaho. Ubangama, the dimini to goboa, a women you search to lalia, the tadu mope. See away Ushui mame, silly, eh? Did a car on Nigo Topa, Vilugi Yopi, Ushui mao, a bawane, a good pizza lide. Mio canem, mam navy. A tear magana and at the tree, line 20, eh? To not a garba who be a baby and now, a woman you would say lightly, eh? Ubangawa, so so a mataraja, lower colonial, deepilia, a little goo, a pion twilight. Chanagawa outdoor, Utah's at you, deep baby, the garpumbiaja, a pion twilight, eh? A pimay outdoor, go what would may you chup your light, eh? To now cut the door shall liar, lend a one year outdoor, Nimalone duly, eh? Blue about Saint Biela. If I do the bed Ushimano, Jolo was a gun at Chatagate. A tema Ujota Shinie. Tabby hands arabo, did you have a pluninema lupilum a pito? Mingalan Cadesaka, Tana Ubas and a blitule, ain't the belema white habby. Tuna down at your chapibio, Moramia ain't sheao, chinka la tare, ain't in a minimo yard de comma, top on sheao, but white halide. Tuchema, Ubasa, blitu, the garbago dobio, the garpun carlide. The gaja go don't point like that. A tear jamma to taraja, a little good point to ali, eh? The gaja go don't point like dane, Susha and lay out then, to talalia, to lay out tea like dane, but late on your solo, Susuwa ovi, play jawa li, eh? Tama win it, a jamma win it. Nima or hit the deep like that. Canazaro, a lay out there, jam made to ali, toka, Susu a lintane a bow in chima, jam mau to abi. The dinner in Bawana yaw, do doa jare. The gabawana mario, belaton yama, a do a yon tiso ni jare. Alo chapiavio, a tail win jali, eh? Autago lile shop with me, pa mamadria. Ubangang piaraja, autaga lower cane win jili, eh? To chema, a bodet a dore, belay nyo doma. The me yon jita, maybe, bien jalare. Tuna ni mawa, seasonu papiavio, a bion bien toilare. Be your pitimo got the same, clear that sound, dade. Clear that sound at the same, the cartago, a damn a down premier, a tail yaw win, eh? Clear the ladderio, the mayo jitten it, to the pool, soundy up chit, to chamar, alpaga luipia lay dane, a goya trappy, the mayo jinnet, to light, eh? Nima to quen you lulum a be your way, the nanet pitcha light, eh? The nether net do, legate gamma made the demma, the lake cockway lay jaw ali or, eh? Nima, Ugu Samuel, Lenemina Tuji Lalia, Dutin the Lo Uto da Mope, Chansawi Usanta Pinio, and Obaya Dulayare. Tuna Alo Aina Wimio, the Elola Shabime, Uto da Yea Maduya, Toka Nima, a Duda who Piacane Winlai, Taja Ubangao Kobi, Moramia Ainia, a mere gentolare. A tame man yenna Bayo Labimo, a Mounduria, Bowinsit Wai, Paul O'Tali. Yatinjuma, a yemani yara, jow your navy. Pagan pitua ne dualia, migan lay doyai. Ama, dumane ain't bought mute me, jengale, eh? Leno got us a mawinai, sat down jalayai. Chansogala, motogao jibio, chanaka pumpy lile, eh? Nimo gave chile, eh? Ga sent with uncle mawinalia. Yatinjua, a boa capiave, sent to Abiena, dogatai, then bajatagao pumpy lite. To Chema, got a gal premier, Ludia of Saint Lie. The whole lot of winner do it tied to her, then the net chamber, ain't no win lie. Near a paper male. Pippi, Pippi, Mishibao. Bill Dale. The mamma deuce. Now, my lays allo yammy tinna. While I got better, mamma lupus are met. Do the pie at the goma dear at the bimaro. Go at the bianbiama, Jamila. Near a pillar to jar, my blue boy your carousa. Dima Giza. Ugamma outhire, a winner juice, so a pelalia. Tommy poem the night, bola li yore.
对话边，吴兆达诶，怎么培养恁那一位出来嘞？吴兆达，咱得注意啊，对恁那面没有，没来查话啦呢。三月八嘛，啥子生意没有？是不会报电台来的。从咱们家店就不会，家有特别啊，一边有毛脱话嘞，都脱到还没查明白。你们那五百公路，家的生意又来，都恁要过面咯，趁手个啦，按按你查嘞。阿边喵看不到哪地嘞？叔叔啊，是啊，是个摩托车呢，边问来路，趁那个碰壁来地嘞。阿姑爱家哦，叔叔阿伯边边脱大把呗。你们那五百公路嘛，第二面哪第二季来查嘞？哎，那我没有请你来记哦，伢顶住没对呀罗呗。你要打哎报的哎，俺那来下呗没？没对呀呗，是微博上的上对呀查拍起来的。猫尼玛，猫呀，算啥些路是吧？走地吧嘞。阿姑，陈老说的，走不多嘞是吧？地皮么啦？走也远着个，走也远多的么？怎么样？那啥几步呗？一个 reaction， 都变嘞，都捏都变不算是呀嘛不？阿姑，门口里有走盘烤娃呗？都到过么地时间了？猫爷过来，我们上烤腊呗哟，走了条腊一把，猫人家爱我腊个吧？你妈话五百块，就将表表来的。那等你妈了，五秒三十的呀，六六表交交来了呀。人家尿湿了，便要来的。提了来谁不你妈呢？五，人家就要给奶母做啥呀妈妈？你妈话是新牛表表来的，头年你来白钱嘛？你妈第二天，没过来时间是要多来的，时间嘛被他来的，时间被他来交。忙多了呢，每年就是年年要收三斤的呀，累啥子呀？就偷鸟来打理的。彭金亮带过要得看吗？忙多了没对呀呗，每年就五百对呀嘞。就那每年就是嘛，过年当心路拉开了吧。每年就啊，都买单的，你们搞哪家？谁多家要你帮呀嘞？过多了赔面多嘞，都一赔谁个赔么啦？来想你呀嘞？谁要问乌水嘛？我赔了啦。明年做阿弟找你，爸妈们弟弟有听呢。明年做阿爸的，小文有做他，阿姑担心也是怕的。有水妈妈都那做，没人明白是你吧？小文有做到，就被他录对比了嘛？都要得比有水妈妈，婚姻变对他了吧？他妹，都要得问你嘛，好不？忙通开的，得问你嘛。有做到得变心那边了嘛？都就被个录开都有，第二比第二来比我等你吧？这些路人啊，都木嘛不得的路人以为是啊，明年早来，特地表明嘛不？是是，俺们表年了，他被批评不嘛嘞？没人明白吧？阿姑三兄弟啊，都去五面山哦，做那得破多，都得没有碰那吧？哎呀，明年早过年嘛，批嘛没了，只能拉表过年当那吧？五角大桥都没立好大呢，谁表大奶奶？明年早到过年表演，五面山都没打水，得看下了吗？高明哩，皮皮那边都也没说，怎么过年皮吧没？不如老阿没说他表吧。都是家在看嘛，你妈话生得大呀娃呗，每年做好，比如也没事情了，表表来哩嘞。没人来请业务，你妈那高文都爱请嘛，那你爸请哪边？高后身为阿姑土一边呐，你妈那五面山的话，高伯阿生命备胎的开始嘛也来在。阿多家罗，大家一路路搬到那家，一年有问给家嘞。都罗阿太要变呢，大家那只个变被多哩嘞。土卡嘛，阿毛一天啊，慢慢的等伊出来嘞。对话变乌脚大白皮哩嘞。不罗来这样都见面，现在么讲的哟，变对话微博。看伢罗瑞走地的路，对嘛伊嘛，么咋个嘛？看伢走地的路，对伢没路。但奥奥伊那表里啊，乌面神嘛，走龙路得瑟瑟动的了嘞。乖，来开表了表呗。乌面神阿伯得苦苦大哩耶，你妈奥他妈真个耶。看那家罗，趁那家的生忙回来表，家婆乌本家忙多了呢，明年走路生来家嘞。明年走英国那嘛，你们讲那克林个哦，不其他嘞。皮皮不嘛嘞，都阿伯得苦得大呗，底下都只有苦娃呗。第六种诶，老外可能考到了片里面。真好滴诶，因为我是爷爷老外的闺女辈呢，老外可能要补嘞，多加没？忙多了表表，你要打包的古打多哩诶，包的要得看嘛，备胎肯是要多加嘞。
Tu de dana akan sih yaudah kama, tegak aja kupi sibio, teh uang jali ye. Akan aku ulang sebelin uang teh dari piuri, sekarang aku kerja uang teh dari piuri. Sa usaha ni ne, pi ni liro. Akan alamara luna dene senshi liye. Tu akan malle ujo daru mesibe. Mau dulu akan ada si piu telung nak pakak luar keluarga, lana ni cahai liya. Piu ya tu cuci ne, piu suatu piu, bau de bau bolare. ถูกป้ามาเอาเนี่ยเนี่ยมาลูกว่าพี่ลูกทายลีกันด้วยเชียร์จ้ามองดูว่าอุ้งสามมีอยู่เส้นตัวเลยอะจะนั่นตัวเองเอาการนี้ไล่จ่ายเอากูยาวต่อมีเอาแค่ลูกพี่ลูกทายแค่เจ็ดคู่ตัวใหญ่แล้วเนี่ยมีเนี่ยทุ่งจีไล่เลยอะจะเป็นมามาลูกอายุสุดจะชูตัวใหญ่ที่อายุสุดเลยอะยังเสด็จตัวมาไม่รู้ตัวใหญ่ลูกทากันหรือเปล่าถูกแค่พี่ตัวเลยอะแต่จ้ารอไปทายแค่เชียวยาวตัวใจ มองดูว่าชักพยาจ้าแต่ก็จะกูต้องจีไรเลยอ่ะเลือดกูเปื่อยตัวเลยอ่ะแค่นั้นมาเราไม่กลัวมาเข้าลาบีแค่อะไรมาอุ้มยังสาวแล้วจะพักกูนับยันจู่ๆทำอย่างเลยเป็นจู่ๆสุดไปขโมยแต่ไหนมันนี่มันวันไหนมาจู่ๆนั่นตัวไทยมีอาเต็นจู่ชีเลยแค่ตอนนี้มาเราอุจจาระก็เลยทันลงในเอซีไทยเนี่ยนี่มันนู้นเวลาเราไม่นานเนี่ยลาบ้า จู่ๆเอาเมียไปเอาบุตรขมยารู้สาวเนี่ยทีนี้เอาตัวเอาชนะน่ารู้ดูดอเว่บ่ขมยามาเนี่ยไปเท่าท่าอุ้มยังเสมาพาพี่มาไม่เชียวตัวตัวเดาไม่ทันสังเวรอะบ่คุมาลาวิตยาช้ำเนี่ยโจก้าเคลซ่าเชียมาไหมขมยังเคลซ่าเชียวตัวตัวเลยมันเนรบ่าวที่เด็กเขาเป็นนี่เนี่ยมาคุ้มไม่ผิวไหนน้ออุจจาระแล้วเท้าเขาลูกมีอะไร อุ้มยังเสมาแต่ยังเนี่ยคงเชียวตัวเลยถูกใช่ไหมมองดูเราเหมือนไรท้ออ้อตัวเลยไม่ยังเป็นรู้ยาวละเลยที่มาเป็นดูเรื่องจีบเอามองดูเราเปลี่ยนตัวน้าพักก่อนเวลาเลยไม่เน้นจะเอาเปลี่ยนไม่เน้นจะเอาเขาเลี้ยวไปชิดท้ายอุจจาระน่ะดูกระตัวเลยพี่เบ้พี่เบ้แต่เปลี่ยนเสียงเนี่ยฮู้ละแต่ไม่วันตาเลยจ้าที่มาพี่เบ้มีเหลียวจีบเอา เมเนจอร์เขาเลี้ยวทุกปีไล่เลยอะอุจจาระมันเล่นอยู่ไล่เลยอะแล้วที่มาไกลได้เขาเลี้ยวกับเจ้าจ่าวาเลยถูกค่ะเขาเลี้ยวเพื่อนไล่ตัวลูกพี่พี่อะเนี่ยบัดดุยปอไล่เนี่ยบัดดุยอะเชิงไก่ปงลูกเนี่ยบัดดุยอะโชจ่าลาบิถูกใช่ไหมนี่มันเนี่ยอุปกรณ์ว่ะยังติดอยู่เนี่ยอุ้มยังสนุกจูบเพียวไปไล่เลยพี่พี่มีเลยตอนนี้มันกำเพียงหนูจีบีบ่าวอุจจาระเขาเลี้ยวจะเชิงเอาจีบีอะเมเนจอร์เปลี่ยนไปไล่เด้ เขาเลี้ยวอปอได้สิ่งของตัวจ้างานไล่ล่ะไหมเนี่ยตัวจ้าถ้าจะอารมณ์มีเอาคะแนนทบิยาอปอได้กูเปลี่ยนได้จ้าเนี่ยเอาคะแนนมาแล้วอุจจาระเดียวไปเจงเลยเขาเลิกกับคะแนนเรียเลยแต่พี่พี่โยจ้าลาบิพี่พี่บอกว่ารู้เรื่องเปลี่ยนไปหมดเพนนี่เนี่ยมันไม่ใช่ไหนหนอบ่าวกูเองพี่พี่จู่ลงกันเลยพี่มูเรียเลยรู้เรื่องไม่ใช่หรอบ่าวถ้าจะเอาพี่พี่ตัวช่วยจ้าเลยไม่ใช่หรอบ่าวลูกเจ้าหนี้ใช่ไหม อาการนั้นมาตั้งแต่ไหนชาวจีนหนุ่ยอาพิชาทลายเลยอาอุจจาระกูบอกทีวีเราจะตัวลีรอเลยอาบอกได้อาการยังไงนี่มันรู้มาเช่นตัวจำสั่งในวิเมอุจจาระยังมาลาลาจ้านี่มันมีอาการของตัวเจ้าเป็นเส้นตัวเลยอาการนั้นยังได้คำมาจะมีประมาณเลี้ยจ้าเนี่ยอุจจาระตัวยาจ้าป่วยอยู่ไรเด้เท่าไหร่นั่งเงียบจ้าเปล่าปารุกุเบียเสียเว้อุจจาระเดียว อัตตาเปล่าไม่บีปัญญาเด็ดเดียวพิเคบิเมชั้นยูยันซาอากาดาเดียจ้าแล้วมาเยาว์เคเรสยาวเองอุจจาระมาคุกขามาโรตุยวาวปีดายทัตตาเกียบีโน้ตเนี่ยมันอะไรเนี่ยขามาเอ็งจีอัตุยเปลี่ยนไล่ใช่ขามามีเอาแค่ตัวเนี่ยมาตีส่งเนี่ยชั้นสาวอุสันตาเนี่ยอุชิมานุอัลลาวเนี่ยตุยยาเลยมันจะไปมาท่านเอาอุปัสสนาอุสาวเนี่ยมิงลาลงแค่เดียบไปเลยตุยยาวลายใจ ถูกข้ามาเมืองดูว่าเจ้าส่งเปลี่ยนไปเสียให้ตัวเด็กน่ารู้ได้สิจ๊ะลูกยายวุ่นยิ่งตัวอยู่เท่าไหร่ขนาดตัวว่าไหมไอ้ตัวเย็ดตัววุ่นยิ่งตัวเปลี่ยนแทนแต่ฉันไม่หนีบ้าสิไปมาลูกตัวเดียวสิเก็บไว้ตู้สิมาฉันจะรู้ได้ตัวอยู่วิปปี้เบลสันต์ตาบ้าตัวตัวเรามีเอาคะแนนมาไว้พอทำไว้บ้าเลยน้องส่งมาทุ่งก้าวสิลูกสันต์ตาจอมาเอาเงินเก็บบ้าไอ้ลูกเอาเงินกันยอมมาบางทุ่งก้าวไม่มาไปเลยดูขอลาบิเพนลูกเอาลูก
တော်နှမျောစရာကောင်းတာပဲဒါမဲ့မောင်ထွန်းကဝိညာဉ်တူရောရလိုက်ပါတယ်အဲ့ဒါကြောင့်သူကျူးပိပြီးတော့မှအလောင်းပြန်တည်လာပြီးတော့အဲ့ဒီဝိညာဉ်တွေနဲ့အသက်ပြန်ရှင်အောင်လို့ဖေဖေကလုပ်ပေးခဲ့ရတာအခုတော့ဆရာရောဖေဖေပါတည်သွားပြီဆိုတော့ဒီပညာရက်လည်းပြောင်းဆုံးသွားခဲ့ပြီပေါ့ဒါပြင်ဦးကျော်သာရှိတော့ကမောင်သူကလည်းအကူအညီပေးခဲ့ရတာပေါ့မှန်ပါတယ်ဖေဖေနဲ့ကျွန်တော်တို့ကသူခန်းသမျှလုပ်ပေးခဲ့ရပါတယ်တီတော့ကျွန်တော်မှလည်းအဖြစ်ရှိရဆိုရင်အေးယူနိုင်ပါတယ်အခုကိစ္စမှာမောင်သူရတို့အကူအညီပေးခဲ့လို့ဦးမြင့်ဆန်တို့တားဖိုက်အတက်ကိုကဲတင်နိုင်ခဲ့တာပါမောင်သူရမှာအပြစ်မရှိပါဘူးနောက်ပိုင်းမှာတော့ဦးပါဆန်တို့ပလေးအဖွဲ့တွေကမော်ရဲမြိုင်နဲ့ပတ်သက်တဲ့ကိစ္စရတွေကိုဆက်လက်လုပ်ကိုင်နေတယ်အခုတော့လည်းတချင်ရကြောင်းမဲ့ဖွယ်ရထိတ်လန့်ဖွယ်ရကောင်းလာတဲ့မော်ရဲမြိုင်အိမ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကပြီးဆုံးသွားလိမ့်ပြီမိမောင်ဆောင်ရဲ့ပေးရကိစ္စတွေကလည်းအဆုံးသတ်ခဲ့ရပြီ။မြတ်တင်းကျူတို့အိမ်ရောက်တဲ့အခါမှာမြတ်တင်းကျူကကျေးဇူးတင်တဲ့အမူအရနဲ့ဖေဖေအသက်ကိုရောကျမအသက်ကိုပါခဲ့ပြီးတဲ့အတွက်ကုနီမောင်သိပ်ပြီးရောကျေးဇူးတင်ပါတယ်။ကျမတို့မှကုနီမောင်ပေးရအသက်ပဲကျင်ပါတော့တယ်။အခုမှပဲအိမ်မက်ဆိုရနဲ့လူမြောက်ခရရတလို့ပါပဲ။ရပါတယ်မြတ်တင်းကျူရဲ့ကုညီထားလို့ကုညီပေးရတာပဲ။ကျေးဇူးတင်မလို့ပါဘူး။ဒါမဲ့ကျမကုနီမောင်ကိုကျေးဇူးဆက်ချင်ပါသေးတယ်။ညာတင်းကျူကကျွန်တော်လူကျင်တာတကယ်ပြီးမှလား။ကျွန်တော်ကချစ်ခွင့်ပန်လက်ခံပါလား။ချစ်ခွင့်ပန်နဲ့ဆိုရတကယ်ရောချစ်လို့လား။ခီးသွားဟန်လွယ်ကြုံကြိုက်လို့ပြောတာမျိုးတော့မဟုတ်ပါဘူးနော်။မဟုတ်ပါဘူး။စိတ်ထဲကနေတကယ်နှစ်သက်တာပါ။ကိုနီမောင်ကစုံစမ်းမှုတွေမှာဝါသနာပါတယ်လို့ချစ်စကားပြောလဲတော်တော်ကောင်းတာပဲနော်။ကျမကချစ်နဲ့ပတ်သက်ပြီးတော့ဘာမှအတွေ့အကြုံမရှိတော့လို့ပြန်ပြောရမယ်တော့မသိတော့ဘူးဒီလိုဆိုရင်လဲလူရင်းမဲ့အဖြစ်ပြီပေါ့ချက်ချင်းရောအဖြစ်မပေးပြရစီနဲ့စဉ်းစားဖို့အချိန်တော့ပေးအောင်ပါပေါ့ကောင်းပါပြီလက်ပကောင်းစားချင်မှာတော့လဲပလောင်တောက်တဲ့နေရမှာပေါ့ပေးချိန်လောက်များအဖြစ်ပေးမယ်လို့စိတ်ကူထားလဲလာမဲ့လက်မှာလွတ်လွတ်ရေးအောင်ပွဲရှိရမလားကန်တော်ကြီးကျွန်းမှာပြုတ်ပွဲရှင်ပွဲရှိရအဲ့ကြတော့ကိုနီမောင်မြောက်လာခေါ်လဲလေလို့ချစ်စပွဲမူရနဲ့ပြောလေရာနီမမဘဝင်ကြသွားလေတော့တယ်။ဒါတည်းကို့ဒီတိုင်းမခေါ်တော့မလား။အခေါ်တော့မပြောင်းတော့ဘူးလား။ခူရဲကပိုင်ဆိုးပိုင်နေဖြစ်ချင်ပြီလား။အယောင်းဝဲတဲကြပြီဆိုတော့စရံတော့လူချင်းသေးတာပေါ့။ကိုကတိတ်ပြီးတော့စကားတတပဲ။ကျောင်းမှာတွေ့ရတော့နေအောင်မတူတော့ဘူး။တွေ့စားကဒီလောက်မှမရေးမိခဲ့ပါဘူး။ခုမှပဲတဆူတိုးနိုင်မယ်သိရပြီလို့ဆိုတာပေါ့။ဒီလိုလည်းမဟုတ်ပါဘူး။လူတယောက်အတွင်းစိတ်တပေါ်အကဲခတ်နေရမှာတိတ်တော်လို့ချီကျူမိတာဒီလိုပြင်မြကလည်းကိုဖွင့်မပြောခင်ကတည်းကစိတ်ဝင်စားနေရပါတော့ကိုသဘောပေါက်ပြီးမြကလည်းကိုပေါ်မှာစိတ်ဝင်စားနေလို့အခုလိုချက်ချင်းလက်ခံတာပေါ့နော်ဘာမှလက်ခံသေးလို့လဲစဉ်းစားအောင်မယ်လို့ပြောထားရမလားအဲ့ဒီစဉ်းစားမယ်လို့ပြောတာကကိုလက်ခံမှမယ်လို့စဉ်းရံပေးထားတာပဲပေါ့မဟုတ်ဘူးလားဒါတော့ကိုသဘောကျတယ်လို့တွေးอยู่ပေါ့ညာတင်းကျူကမျက်စောင်းတစ်ချက်ထိုးလိုက်လေရာမိမောင်တဘောအကြိုက်ကြပါပြီညာတင်းကျူရဲ့လက်လေးနှစ်ဖက်ကိုစုပ်ကန်လိုက်လေရထိုးနောက်တယောက်မျက်နှာတယောက်ကြည့်ပြီးတော့ပြုံးလိုက်ကြလေရဒီနေ့မှတင်းဆက်ပေးသွားတယ်သေးရွာပြန်ရန်ညိုးနှင့်လေကိုငင်းတိကျူးဆွဲစလဲလေကိုနားစင်ပေးကြတဲ့ပရိသတ်အားလုံးကျူးစုတမာတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်